Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်။ VOA American အသံရဲ့2024ခုနှစ်မတ်လ10ရက်တနင်္ဂနွေညချမ်း VOA မြန်မာပိုင်းအစီအစဉ်ကို American ပြည်ထောင်စု Washington DC ကနေဓာတ်ရိုက်ထုတ်လွှင့်နေပါပြီရှင်။ကျမအင်ဂျင်နိုင်ပါ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့ရေဒီယိုရုပ်သံအစီအစဉ်ကိုလိုက်ဒိုမီတာ1925 32တို့အပြင်လိုက်လမီတာ190 kHz 1905တို့ကနေဖမ်းယူနားဆင်နိုင်ပါတယ်။မင်္ဂလာပါခင်ဗျာကျွန်တော်အောင်လင်းဦးပါ။ဒီညနေဆင်ရမယ့်သတင်းတွေမှာတော့ဂါဇာမှာယာယီစစ်ခင်တရားဆောင်မဲ့ပစ္စည်းတွေကိုတင်ဆောင်လာတဲ့ American စစ်တပ်ကတင်မော်ဒဇင်နေတဲ့ပင်လယ်ဒေသကိုသွားနေပါတယ်။ကင်းနီဒေသဖားဆောင်မြို့မှာစစ်ကောင်စီနဲ့တန်းတားလက်နက်ကင်အင်အားစုတွေကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။ဒီလိုထူးခြားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမန့်ရင်းနိုင်တဲ့သူပြောပြသွားမှာပါ။အပြစ်မဲ့အယက်သားပြည်သူတွေအပေါ်စစ်ကောင်စီရဲ့ဖိနှိပ်တိုက်ခိုက်မှုတွေကိုအထီးရောက်ဆုံးတားဆီးနိုင်ရေးလေရင်စီတွေတင်ဖို့ရောင်းချမှုတားမြစ်ချက်မှာဘာတွေလိုအပ်နေပါသလဲ။အိမ်နီးချင်းနိုင်ငံတွေဒေတာတွေနိုင်ငံတွေရဲ့ထိရောက်စွာပူပေါင်းဆောင်ရွက်မှုတော့လိုတဲ့အတွက်ကြောင့်ပေါ့နော်အဲ့ဒီအတွက်ကိုလည်းအားလုံးကဝိုင်းဝန်းထောက်ပြပြီးတော့ပေါ့နော်ဒါကတော့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းက VOE ကိုပြောသားတာပါသတင်းစီစဉ်နောက်ပိုင်းမြန်မာဒီမိုကရေစီရေးရာစီစဉ်ကိုထုတ်လွှင့်တဲ့အခါမှာအပြည့်စုံနားဆင်ကြည့်ရှုရဖို့ရှိပါတယ်တခါရိုဟင်ဂျာတို့ရဲ့မျှော်လင့်ချက်အစီအစဉ်လည်းတင်ဆက်မှာပါနောက်ပိုင်းမှာတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းမြန်မာပြည်ကပေးစာစရအပတ်စဉ်ကဏ္ဍတွေကိုလည်းထုတ်လွှင့်မှုရှိပါတယ်အခုတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့အတူပြောပြမှာပါရှင်ဂါဇာဒေသမှာယာယီစစ်ခင်တရားတည်ဆောက်မဲ့ပစ္စည်းတွေကိုတင်ဆောင်လာတဲ့ American စစ်တပ်ကတင်မော်ဒဇင်ဒီနေ့ပဲမြေရဲပင်လယ်ဒေသကိုသွားနေပါတယ်စာနယ်ရိက္ခာပြက်လက်နေတဲ့ထောင်ပေါင်းချီတဲ့ပါလက်စတိုင်းတွေအတွက်အကူအညီတွေရေချောင်းကတုံ့ပြန်ပို့ဆောင်မဲ့စီစဉ်တွေကို American သမ္မတဂျိုးဘိုင်ဒန်ကြေညာပြီးတောင်းရဲချမ်းမှာခီးစဉ်စတင်လိုက်တာပါဂါဇာဒေသမှာစာနာမှုအကူအညီလိုအပ်ချက်တွေကြီးထွားလာနေချိန်မှာပဲအစ္စရေးကထိန်းချုပ်ထားတဲ့ကုန်းလမ်းတွေကိုရှောင်ရှားပြီး American ဂျော်ဒန်နဲ့တခြားနိုင်ငံတွေကလေချောင်းကနေအကူအညီတွေပေးပို့နေသလိုခုနောက်ဆုံးရေချောင်းကိုပါအသုံးပြုဖို့စီစဉ်နေတာဖြစ်ပါတယ်ရေချောင်းကအကူအညီပေးမဲ့စီစဉ်ကိုကြိုဆိုချောင်းအစ္စရေးကပြောဆိုထားပြီးအနီးနားမှာရှိတဲ့ Cyprus ကနေဂါဇာဒေသကိုလာရောက်မဲ့ကုန်သင်းမောတွေကိုစစ်ဆေးမယ်လို့လည်းပြောဆိုထားပါတယ်အစ္စရေးကလုံခြုံရေးအတွက်ကန့်သတ်မှုတွေကြောင့်လွန်ခဲ့တဲ့9လအတွင်းဂါဇာဒေသကိုကုန်းကျောင်းကဝင်ရောက်တဲ့ကားရေတွေကစစ်မဖြစ်ခင်ကတည်းတိတိသာရောနေပြီး900တောင်မပြေတော့ပါဘူးဂါဇာကမ်းမြောင်ဒေသမှာဟားမတ်စ်ကိုအင်အားသုံးပြီးအပြင်းထန်ချေမှုန်းနေတဲ့အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ယာဟူလောက်ရက်ဟာအစ္စရေးနိုင်ငံအတွက်အထောက်အကူမဖြစ်စေဘဲထိခိုက်နစ်နာမှုတွေသာဖြစ်စေကြောင်းသမ္မတဂျိုးဘိုင်ဒန်ကဝေဖန်ပြောကြားလိုက်ပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလ9ရက်နေ့ကအစ္စရေးနိုင်ငံနဲ့ဝင်ရောက်အကြမ်းဖက်တိုက်ခိုက်ခဲ့တဲ့ဟားမတ်စ်ဖွဲ့ကိုတံပြန်နှိမ်နှင်းတဲ့လောက်ရက်ကိုထောက်ခံပေမဲ့နေတန်ယာဟူအနေနဲ့အပြင်းထန်လိုက်လံချေမှုန်းတဲ့အကျိုးဆက်ကြောင့်အပြစ်မဲ့ပြည်သူတွေရဲ့အသက်ပေါင်းများစွာဆုံးရှုံးနေတဲ့အခြေအနေကိုပိုးပြီးအာယုံဆိုက်ရလိမ့်မယ်လို့သမ္မတဘိုင်ဒန်ကပြောပါရယ်ဂါဇာမှာအရက်သားတိုက်စုံမှုတိုးလာတဲ့အတွက်အစ္စရေးပေါ်နိုင်ငံတကာထောက်ခံမှုတွေဆုံးရှုံးသွားနိုင်တယ်လို့လာပေါင်းများစွာကတည်းကသမ္မတဘိုင်ဒန်ကသတိပေးခဲ့တာပါ American ရုပ်သံသတင်းဌာန MSNBC ရဲ့စနေနေ့ကထုတ်လွှင့်ခဲ့တဲ့မေးမြန်းခန်းအစီအစဉ်မှာသမ္မတဘိုင်ဒန်ရဲ့အစ္စရေးနဲ့ပတ်သက်လို့ပြောဆိုချက်တွေကိုကြည်ချင်းအားဖြင့်အစ္စရေးနဲ့ American ခေါင်းဆောင်နှစ်ဦးကြားတင်းမာတဲ့ဆက်ဆံရေးကိုပေါ်လွှင့်စေပါရယ်ဂါဇာမှာအရက်သားတိုက်စုံမှုတွေဟာအစ္စရေးရဲ့ရည်တည်ချက်နဲ့ဆန့်ကျင်နေပြီးကြီးမားတဲ့အမှားတစ်ခုဖြစ်ကြောင်းလည်းသမ္မတဘိုင်ဒန်ကမှတ်ချက်ပေးပြောဆိုခဲ့ပါရယ်ရှင်ရုရှားရဲ့ကြီးကြပ်မှုရောက်လူပေါင်းထောင်တောင်းချီတည်ဆုံရတဲ့စစ်ပွဲကိုအဆုံးသတ်နိုင်အောင်ယူကရိန်းအနေနဲ့စစ်ဆင်ညှိနှိုင်းရတဲ့တတိရှိဖို့လိုတဲ့အကြောင်းပိုရန်မင်းကြီးကမင်ကြားလိုက်ပါတယ်။ Quello che vede la situazione pensa al popolo e ha il coraggio အင်အားကောင်းဆုံးသူဆိုတာအခြေအနေကိုသုံးသပ်ပြည်သူတွေတက်စဉ်းစားပြီးစစ်ဆန်ညှိနှိုင်းနိုင်အောင်အလံဖြူထောင်ရဲတဲ့တတိရှိဖို့လိုတဲ့အကြောင်းပိုယန်မင်းကြီးဖရန်စစ်ကဆွစ်ဇာလန်ရုပ်သံဌာနဖြစ်တဲ့ RSI ကမလ20ရက်နေ့မှာအပြည့်စုံထုတ်လွှင့်မဲ့မင်းမြန်ကန်အတွင်းမှာမင်ကြားခဲ့တာပါစစ်ဆန်ညှိနှိုင်းမှုဆိုတာတတိရှိတဲ့စကားလုံးဖြစ်ပြီးအရေးနိုင်တဲ့အခြေအနေမျိုးမှာစစ်ဆန်ညှိနှိုင်းတာရှက်စရာလုံးရမဟုတ်ကြောင်းလည်းတိုက်တွန်းခဲ့တာပါအញ្ញံခန့်တဲ့တင်ခေတအဖြစ်အလံဖြူထောင်ဖို့ဆိုတဲ့စကားလုံးကိုတော့ဒင်းတော့ကမင်းမြန်ရံမှာ
ထည့်သွင်းပြောဆိုခဲ့တဲ့အပေါ်ပိုယမ်မီကပြန်လည်ဖြေကြားတဲ့နေရာမှာတုံ့နှံပြောဆိုတာဖြစ်ပါတယ်။ယူကရိန်းရဲ့ဘက်သက်လို့စစ်ဆင်ညီနိုင်မှုအရင်ကလည်းပိုယမ်မီတိုက်တွန်းခဲ့ဘူးပေမဲ့အခုလိုအလံမြူထောင်မှုအညံ့ခံဖို့ဆိုတာမျိုးတုံ့နှံတာတော့မရှိခဲ့ဘူးပါဘူး။နှစ်နှစ်ကြာရုရှားချွတ်ချွတ်စစ်ဆုံးသက်ရေးငြင်းငြင်းရေးကိုယ်စားလှယ်ဖြင့်အီတလီရဲ့အမတ်မတ်တီယိုဆူပီကိုလည်းယူကရိန်းရုရှားနဲ့အမေရိကန်တို့ကိုပြီးခဲ့တဲ့နှစ်မှာပဲပိုယမ်မီကဆေလွတ်ခဲ့ဘူးပါတယ်ခင်ဗျာ။အန်တန်ညပဲမြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 15953ညလိုင်းဒိုမီတာ25 kHz 11853ညလိုင်းဒိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 15905ကနေပြောထုတ်လွှင့်ပေးနေပါတယ်ရှင်view american တမြန်မာပိုင်းစီစဉ်ရဲ့တနင်္ဂနွေနေ့ညပိုင်းသတင်းတွေကိုဆက်လက်နားဆင်နေရတာဖြစ်ပါတယ်။ကင်းနီဒေသဖားဆောင်မြို့မှာစစ်ကောင်စီနဲ့တိုင်းဒေသနဲ့ကန်အင်အားစုတွေကြားပြီးခဲ့တဲ့လနောက်မင်္ဂဆာတိုက်ပွဲတွေဆက်ဖြစ်နေပြီးအထိခိုက်ကြဆုံးတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ဖားဆောင်မှာတိုက်ပွဲတွေဆက်ဖြစ်နေပြီးစစ်ကောင်စီကလေကြောင်းကတက်ခတ်တာတွေရှိတယ်လို့လည်းကင်းနီမျိုးသားများကာဝေးတပ်ဖွဲ့ KNDF ပြောခွင့်ရသူတူဖြစ်တဲ့တာရဆိုးက VOE ကိုပြောပါတယ်။ဖားဆောင်မြို့ထဲမှာတော့ခုချင်းတီတွေ့တိုက်ပွဲတွေကရှိနေတော့ပဲပေါ့နော်ဘလော့ဇယ်မှာစစ်ကောင်စီတပ်ရဲ့ဒါဟိုမြို့ထဲမှာဖြန့်ထားတဲ့သူရဲ့လှုပ်ရှားတပ်တွေသူတို့ရဲ့ဒီမြို့ရဲ့စီတီကောင်ကအကုန်စခန်းတွေကနေသူတို့ပြဆော့ပြီးတော့သူတို့အခြေဆိုင်တပ်ရင်းတွေထဲကိုပြန်ပြီးတော့ဆုတ်ခွာသွားတဲ့အခြေအနေမျိုးဖြစ်သွားပါပြီစစ်ကောင်စီတပ်ဖက်ကဟိုမြို့ထဲကိုတော့ဒါလေရင်နဲ့ပုံကျတိုက်ခိုက်တာတွေအဆင်သင့်လုပ်နေတာတွေတော့ရှိပါတယ်တိုက်ပွဲတွင်နှစ်ဖက်တိုက်ခိုက်ဆုံးမှုတွေရှိရလို့ပြောရမယ်လေအတိအကျတော့မသိရသလိုစစ်ကောင်စီကသတင်းထုတ်ပြန်တာလည်းမတွေ့ရသေးပါဘူးတိုက်ပွဲတွေဖြစ်နေတဲ့နယ်မြေကဒေသခံတချို့ကိုစစ်ကောင်စီတပ်ကဖမ်းဆီးတာတွေရှိတယ်လို့လည်း KNDF ပြောခွင့်ရကပြောဆိုထားပေမဲ့တိကျအတည်ပြုလို့တော့မရသေးပါဘူးခင်ဗျာအမေရိကန်ပြည်ထောင်စုဂျော်ဂျီယာတက္ကသိုလ်သူနာပြုကျောင်းသူလက်ကန်ရယ်လီကိုတတ်မှုနဲ့ဖန်စီထားသူကိုနိုင်ငံတော်အခြေပြမိန့်ခွန်းပြောချိန်မှာတရားမဝင်ဝင်ရောက်သူဆိုပြီးတုံ့နှုံးခဲ့မိတဲ့အတွက်နောင်တရမိကြောင်းသမ္မတဂျိုးဘိုင်ဒန်ကပြောလိုက်ပါတယ်တကယ်တော့အထောက်ထားမဲ့သူလို့သာတုံ့နှုံးတင်တယ်လို့သမ္မတဘိုင်ဒန်က MSNBC ရုပ်သံသတင်းဌာနကစနေနေ့ကထုတ်လွှင့်တဲ့တွေ့ဆုံမေးမြန်းခန်းမှာပြောခဲ့တာပါဗင်နီဇွဲလားနိုင်ငံကရွှေ့ပြောင်းလာသူအသက်26နှစ်အရွယ်ဟိုဆေးအန်တိုနီယိုအီဘရာဟာဖေဗူလာ22ရက်နေ့ကအပြေးလေ့ကျင့်ခန်းလုပ်နေတဲ့ဂျော်ဂျီယာတက္ကသိုလ်ကျောင်းသူရယ်လီကိုဖမ်းဆီးပြီးတော့တပ်ဖြတ်ခဲ့ရဆိုတဲ့စွဲချက်နဲ့အာမခံမပေးဘဲဂျော်ဂျီယာရဲတပ်ဖွဲ့ကဖမ်းဆီးထားတာပါဂျော်ဂျီယာပြည်နယ်ကိုမဲဆွဲစီယုံရေးခီးစဉ်ဖြစ်ရောက်ရှိနေတဲ့ပြိုင်ဘက်သမ္မတဟောင်းဒေါ်နယ်ထရန့်ကတော့အသက်ခံရသူကျောင်းသူရယ်လီရဲ့မိဘတွေတက်ရောက်နေတဲ့သူ့ရဲ့ဟော်ပြောပွဲမှာသမ္မတဘိုင်ဒန်တောင်းပန်ချက်တွေကိုပြစ်တင်ပြောဆိုခဲ့တဲ့အပြင်ရယ်လီတည်ဆုံမှုနဲ့ပတ်သက်လို့သမ္မတဘိုင်ဒန်မှာတာဝန်ရှိတယ်လို့စွပ်စွဲပြောဆိုခဲ့ပါတယ်ရှင်အင်ဒိုနီးရှားနိုင်ငံဆူမာထရာချွန်းမှာမိုးတီထံရွာသွန်းရာကရေကြီးမြေပြိုမှုတွေကြောင့်19ယောက်ထဲမှနေတည်ဆုံးပြီး9ယောက်ပျောက်ဆုံးနေကြောင်းတာဝန်ရှိသူတွေဒီနေ့ပဲပြောလိုက်ပါတယ်အလေးချိန်တန်နဲ့ချီတဲ့ရွှွန်တွေကြောက်တုံးတွေအမြစ်ကနေကျွတ်ထွက်ကုန်တဲ့တစ်ပင်တွေတောက်ချာနေနောက်ပိုင်းမှာတောင်ချရည်နဲ့အတူပြိုဆင်းလာခဲ့ပြီးဆူမာထရာချွန်းအနောက်ဘက်ကကျေးရွာတွေကဘာတွေကိုတိုက်စားခဲ့တာဖြစ်ကြောင်းဒေသခံကပ်ပီးတန်စီမံခန့်ခွဲရေးဌာနအကြီးအကဲကပြောပါတယ်အရေးပေါ်ကစေးဝန်ထမ်းတွေစနေနေ့မှာအလောင်း9လောင်းစက်တွေ့ခဲ့ပြီးနောက်ထပ်တွေ့တဲ့အလောင်းနေပါဆိုရင်စုစုပေါင်း19လောင်းရှိသွားပြီလို့လည်းပြောဆိုထားပါတယ်အနည်းဆုံး2ဦးတန်ရပြီး9ဦးပြဆုံးနေတယ်လို့လည်းအမျိုးသားကပ်ဘေးတန်စီမံခန့်ခွဲရေးဌာနကကြေညာချက်ထုတ်ပြန်ရမှာဖော်ပြခဲ့ပါတယ်ခင်ဗျာတနင်္ဂနွေညချမ်းသတင်းစီစဉ်ကိုကိုအောင်လွင်ဦးနဲ့အတူတင်ဆက်ခဲ့တာပါအခုတော့ဒီရိုဟင်ဂျာတို့ရဲ့မျှော်လင့်ချက်အစီအစဉ်ကိုထုတ်လွှင့်ပါပါရှင်နေထိုင်ခွင့်အလုပ်လုပ်ကင်ခွင့်ကျန်းမာရေးစောင့်ရှောက်မှုစတဲ့အခက်ခဲစိန်ခေါ်မှုမျိုးစုံနဲ့ရင်ဆိုင်နေရတဲ့မလေးရှားနိုင်ငံရောက်ရိုဟင်ဂျာတွေကိုတရားဝင်အသိအမှတ်ပြုပေးဖို့နဲ့ကုလသမဂ္ဂရဲ့အပြည့်ပြည့်ဆိုင်ရာလူ့အခွင့်အရေးဘရင်ညင်ဒီကျညာစာတန်းနဲ့အညီရိုဟင်ဂျာတွေကိုလူခွင့်ရေးတွေပေါ်ဆောင်ပေးဖို့မလေးရှားလူငယ်ကွန်ရဲ့ဥက္ကဋ္ဌကိုမေယုအီဆန်ကတောင်းဆိုလိုက်ပါတယ်။မလေးရှားရောက်ရိုဟင်ဂျာတွေလူခွင့်ရေးချိုးဖောက်ခံရတဲ့အခြေအနေ VOA ရိုဟင်ဂျာ Lifeline အစီအစဉ်ကနေဟမစ်ဟိုဆိန်စီစဉ်တင်ဆက်ထားတဲ့သတင်းကိုအခြေခံပြီးတော့ VOA မြန်မာပိုင်းကမဆုမွန်ကပြောပြမှာပါရှင်။
မလေးရှားနိုင်ငံရောက်မြန်မာတွေထဲမှာတော့တရားဝင်အလုပ်လုပ်ကိုင်းနေတဲ့သူတွေရောတရားမဝင်နေထိုင်အလုပ်လုပ်ကိုင်းတဲ့သူတွေပါဝင်အာဏာသိမ်းခံထားရတဲ့မြန်မာနိုင်ငံကနေဆီယနာရှင်လက်အောက်ကနေလွတ်မြောက်အောင်ထွက်ပြေးတိမ်းရှောင်လာကြတဲ့သူတွေနဲ့ပြည်ပနိုင်ငံတွေမှာအခြေချလုပ်ကိုင်းနိုင်မှုပင်လယ်ပြင်ဖြတ်ကျော်အသက်ဆွန့်ထွက်ခွာလာတဲ့သူတွေအတွက်အခက်အခဲစိန်ခေါ်မှုမျိုးစုံနဲ့ရင်ဆိုင်နေကြရပါတယ်လို့မလေးရှားလူငယ်ကွန်ရက်ကဥက္ကဋ္ဌကိုမေယူအီဆန်က VOA Rohingya Lifeline အစီအစဉ်ကိုပြောဆိုထားပါတယ်။မလေးရှားရောက် Rohingya တွေအတွက်နေစဉ်လူနေမှုဘဝတွေမှာရင်ဆိုင်နေရတဲ့ဒုက္ခအကြက်တဲတွေနိုင်ငံတွင်းလွတ်လပ်စွာလှုပ်ရှားသွားလာခွင့်အလုံးလုံးကိုင်းခွင့်အခွင့်အလမ်းဆုံးရှုံးတာနောက်ပြီးတော့မလေးရှားအာဏာပိုင်ရဲလုံခြုံရေးတွေရဲ့အထူးစီမံချက်တွေနဲ့အုပ်စုလိုက်ဖမ်းဆီးချုပ်နှောင်ခံရတာနောက် Rohingya တွေအပါအဝင်မလေးရှားနိုင်ငံထဲမှာတရားမဝင်နေထိုင်တဲ့နိုင်ငံတကာကရွှေ့ပြောင်းအလုပ်သမားတွေအပေါ်မှာမလေးရှားအစိုးရရဲ့မူဝါဒတွေကြောင့်လူခွေချိုးဖောက်ခံရမှုတွေနဲ့အခက်အခဲစိန်ခေါ်မှုမျိုးစုံကြီးလန့်စားစားနေစဉ်ရင်ဆိုင်နေထိုင်နေကြရတယ်လို့Malaysia mother has agreed in Rohingya call takir inner babu te current situation ken solar hot dinner babu ta atu keso khatawa tir hol usal bolla bi interview yang la besha besha shukriya pele are Malaysia mother has agreed hon ara Rohingya khawat khondira solare holi ဒီလိုမျိုးမြန်မာနိုင်ငံသားတွေအပါအဝင်ရွှေ့ပြောင်းနေထိုင်သူတွေနဲ့ဒုက္ခသည်တွေအပေါ်မှာမလေးရှားနိုင်ငံမှာမတရားဖမ်းဆီးထိန်းသိမ်းမှုတွေရှိနေတယ်ဆိုတာကိုလူခွေလှုပ်ရှားသူတွေနဲ့အာဆီယံလွှတ်တော်အမတ်တွေကဝေဖန်လိုက်ကြပါတယ်ကလေးငယ်ပေါင်း1400အပါအဝင်ရွှေ့ပြောင်းနေထိုင်သူတွေနဲ့ဒုက္ခသည်12000လောက်ဖမ်းဆီးခံထားရပြီးတော့သူတို့ကိုထိန်းသိမ်းထားတဲ့နေရာတွေဟာလည်းစိတ်ပိုင်းရုပ်ပိုင်းထိခိုက်လောက်တဲ့အခြေအနေတွေရှိပြီးတော့အတော်လေးကိုစိုးဝါနေပါတယ်လို့နိုင်ငံတကာလူခွင့်ရေးလှုပ်ရှားမှုအဖွဲ့ Human Rights Watch ကမတ်လ6ရက်နေ့ကအစီရင်ခံစာထုတ်ပြန်ပါတယ်မလေးရှားအာဏာပိုင်တွေဟာရွှေ့ပြောင်းနေထိုင်တဲ့သူတွေကိုရာဇဝတ်သားတွေတစ်ဖွဲ့ဆက်ဆံနေပြီးတော့လူဝင်မှုကြီးကြပ်ရေးထိန်းသိမ်းရေးစခန်းတွေမှာပြင်ပကဘာနဲ့အဆက်အသွယ်မရဘဲနဲ့အခြေရင်တော်ကြာဖမ်းဆီးခံထားရတယ်လို့ HRW ရဲ့အာရှရေးရာသုတေသီရှောင်းနော့ဘတ်ကနာကပြောပါတယ်ဒုက္ခသည်များဆိုင်ရာကုလသမဂ္ဂမဟာမင်းကြီးယုံ UNHCR ကိုဖမ်းဆီးထားတဲ့သူတွေနဲ့တွေ့ဆုံခွင့်ကိုတော့2019ခုနှစ်ဩဂုတ်လခရီးကကန့်သက်ထားတယ်လို့အစီရင်ခံစာမှာဖော်ပြပါတယ်မလေးရှားနိုင်ငံကဒုက္ခသည်ဒါမှမဟုတ်ခိုလုံခွင့်ရဖို့အတွက် UNHCR မှာရှောက်ထားတဲ့သူကခံမှန်းကြီးလူပေါင်း38,000ကျော်ရှိပြီးတော့အများစုကတော့မြန်မာနိုင်ငံကဖြစ်ပါတယ်အထူးသဖြင့်ဒုက္ခသည်ကတ် UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံရဲ့အတိအမှတ်ပြု UN ကပ်ပြားကင်ဆောင်ထားတဲ့သူတွေဟာမလေးရှားနိုင်ငံတွင်းမှာတရားဝင်အလုပ်လုပ်ကင်ခွင့်မရှိသလိုစားတောက်ဆိုင်နေစီးပွားရေးလုပ်ငန်းတွေနဲ့ရုံးဖွဲ့စည်းတွေမှာလည်းအလုပ်လုပ်ခွင့်တားမြစ်ခံထားရပါတယ်။ဒီလိုပဲ UN ကပ်ကင်ဆောင်ထားခြင်းမရှိတဲ့တရားမဝင်ရွှေ့ပြောင်းသူတွေမှာလည်းပို့ပြီးတော့မှအခက်အခဲအကြက်တဲတွေနဲ့ရင်ဆိုင်နေရတယ်လို့ကိုမေယူကရှင်းပြပါတယ်။မလေးရှားအစိုးရဘက်က UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံရဲ့အတိအမှတ်ပြုကပ်ပြားကင်ဆောင်ထားတဲ့သူတွေထဲမှာရိုဟင်ဂျာဒုက္ခသည်တွေကိုအတိအမှတ်ပြုခြင်းမရှိပါဘူးလို့ကိုမေယူကဆိုပါတယ်။ဒါပေမဲ့မလေးရှားနိုင်ငံထဲမှာမလေးရှားရဲအာဏာပိုင်တွေဘက်က UN ကပ်ကင်ဆောင်ထားတဲ့သူတွေကိုဖမ်းဆီးစစ်ဆေးတဲ့အခါမှာတော့ပြန်ပြီးတော့လွှတ်ပေးလိုက်တာရှိသလို UN ကပ်ရှိပေမဲ့လည်းဖမ်းဆီးချုပ်နှောင်ခံထားရတာရှိပါတယ်။မလေးရှားအစိုးရဘက်ကအခု UN ကပ်ကင်ဆောင်ထားတဲ့သူတွေကိုအတိအမှတ်မပြုတာကတော့1950ခုနှစ်ဒုက္ခသည်များဆိုင်ရာသဘောတူညီချက်ကိုလက်မှတ်ရေးထိုးထားတဲ့နိုင်ငံမဟုတ်တာကြောင့်လို့လဲမလေးရှားလူငယ်ကွန်ရက်ကဥက္ကဋ္ဌကိုမင်းယူကသုံးသပ်ပါတယ်။ जी on a zian swalgo jo UN he sia la zian ke kar khan de di arrange colorate the yan government mane ne dalon de yan mane has guri government no mane kyala hole ဒါကြောင့်မလေးရှားနိုင်ငံတွင်အစိုးရမဟုတ်တဲ့ INGO, NGO တွေအပါအဝင် UNHCR နဲ့ကုလသမဂ္ဂအဖွဲ့အစည်းတွေဘက်ကမလေးရှားအစိုးရပေါ်ဒုက္ခသည်တွေရဲ့အခွင့်အရေးဦးစားပေးစဉ်းစားပေးဖို့တောင်းဆိုနေကြပါတယ်။ဒါပေမဲ့လည်းမလေးရှားအာဏာပိုင်တွေဘက်ကအကြောင်းပြငြင်းဆန်သလိုတကယ်လို့ဒုက္ခသည်တွေကိုဒုက္ခသည်အခွင့်အရေးအပြည့်အဝပေးလိုက်မယ်ဆိုရင်မလေးရှားနိုင်ငံတွေကိုဒုက္ခသည်တွေအလုံးအင်းနဲ့ဝင်ရောက်လာမှာကိုလည်းစိုးရိမ်မကင်းဖြစ်နေတာဖြစ်ပါတယ်။
ဒါကြောင့်မို့လို့မလေးရှားအစိုးရကုလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းအဝိုင်းတွေကိုရိုဟင်ညာလူငယ်ကွန်ရက်အနေနဲ့တောင်းဆိုလိုတာကတော့ရိုဟင်ညာတွေဟာမြန်မာနိုင်ငံထဲမှာလူခွေချိုးပေါက်ခံထားရသလိုလူမျိုးတုံးတပ်ဖြတ်မှုတွေနဲ့ရင်ဆိုင်နေခဲ့ရတဲ့အဖိနှိတ်ခံလူနည်းစုတွေဖြစ်သလိုရခိုင်မြောက်ပိုင်းက2018ခုနှစ်ဖြစ်ပျက်ခဲ့တဲ့အကြမ်းဖက်တိုက်ခိုက်ခံရမှုမှာအမေရိကန်ပြည်ထောင်စုကိုယ်တိုင်လူမျိုးတုံးတပ်ဖြတ်မှုအဖြစ်တရားဝင်အသိအမှတ်ပြုထားတာဖြစ်သလိုနိုင်ငံတကာတရားရုံး ICC မှာလည်းလူမျိုးတုံးတပ်ဖြတ်ခံရမှုနဲ့စုံစမ်းစစ်ဆေးအရေးယူနိုင်မှုဆောင်ရွက်နေစေအချိန်အခါဖြစ်တာမို့လို့ရိုဟင်ညာတွေအနေနဲ့အပြည်ပြည်ဆိုင်ရာလူခွေကြီးညာစာတမ်းနဲ့အညီလူခွေအပြည့်အဝရရှိဖို့အရေးတကြီးလိုအပ်ပါတယ်လို့ဆိုပါတယ်အခြေခံလူခွေအပြည့်အဝမရဘဲနဲ့ရေရှည်ရက်တီနေထိုင်နိုင်မှုအခက်အခဲစိန်ခေါ်မှုမျိုးစုံနဲ့ရင်ဆိုင်နေကြရတဲ့ရိုဟင်ညာတွေရဲ့အရေးမလေးရှားအာဏာပိုင်တွေအနေနဲ့အထူးအလေးထားဆောင်ရွက်ပေးပါလို့လည်းမလေးရှားလူငယ်ကွန်ရက်ဥက္ကဋ္ဌကိုမေယူကမြစ်တာရက်ခံပါတယ်ရိုဟင်ညာတွေဟာမြန်မာနိုင်ငံထဲမှာလည်းတရားဝင်အသိအမှတ်ပြုမခံရသလိုနိုင်ငံတွင်းမှာလွတ်လပ်စွာလှုပ်ရှားသားလာခြင်းပညာသင်ကြား၍ကျန်းမာရေးဆောင်ရှောက်မှုစတဲ့အခြေခံလူခွင့်ရေးတွေဆုံးရှုံးခဲ့ရသလိုသူတို့အသက်လူပြီးတော့ပြေးရှောင်ခိုလုံနေရတဲ့အိန္ဒိယဘင်္ဂလားဒေ့ရှ်နိုင်ငံထဲမှာလည်း6နှစ်ကျော်ကြာဒုက္ခသည်စခန်းနေတဲ့စာနယ်ရိတ်ခါဖြတ်တောက်ခံရမှုအပါအဝင်အခက်အခဲစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရပြီးတော့အနာဂတ်မျှော်လင့်ချက်မဲ့နေတဲ့အနေအထားဖြစ်ပါတယ်လို့ကိုမင်းယူကထောက်ပြပါတယ်ဒါကြောင့်မို့လို့ဒီလိုမျိုးအခက်အခဲအကြက်တဲမျိုးစုံနဲ့ခံစားနာကျင်နေရတဲ့တိုင်းပြည်နိုင်ငံပြောက်နေရတဲ့ရိုဟင်ဂျာတွေအပေါ်မလေးရှားအစိုးရအပါအဝင်ကုလသမဂ္ဂနဲ့နိုင်ငံတကာအသိုင်းအဝိုင်းအနေနဲ့စာနာနားလည်ပေးကြဖို့နဲ့မြန်မာနိုင်ငံဘက်ကအတင်းအကျပ်ပြန်ပြီးတော့မပို့ဆောင်ပေးဖို့တရားဝင်ဒုက္ခသည်စည်ရင်မဝင်သေးတဲ့အဒီဒုက္ခရောက်နေတဲ့ရိုဟင်ဂျာတွေအပါအဝင်မလေးရှားရောက်မြန်မာနိုင်ငံသားတွေကိုလူခွေရေးနဲ့အညီကာကွယ်ဆောင်ရှောက်ပေးပါလို့မလေးရှားအစိုးရအပေါ်မလေးရှားလူငယ်ကွန်ရက်ဥက္ကဋ္ဌကိုမေယူအီဆန်ကအထူးအလေးနဲ့ထားတောင်းဆိုမြစ်တာရက်ခံမှာကြောင်း VOA Rohingya Live Line အစီအစဉ်ကိုပြောဆိုထားတာဖြစ်ပါတယ်ရှင်မဆုမမရှင်အခုတော့မြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုနားဆင်ကြည့်ရှုဖို့အချိန်ရောက်ပါပြီအပြစ်မဲ့တဲ့အရက်သားပြည်သူတွေပေါ်စစ်ကောင်စီရဲ့ဖိနှိပ်တိုက်ခိုက်မှုတွေကိုအထီးရောက်ဆုံးတားဆီးနိုင်ရေးလေရင်စီတွေတင်ပို့ရောင်းချမှုတားမြစ်ချက်မှာမြမအိမ်နီးချင်းတွေနဲ့ဒေသရင်းနိုင်ငံတွေပူးပေါင်းပါဝင်ဖို့လိုအပ်နေကြောင်းတမ်မတ်ကြီးဦးကျော်မိုးထွန်းက VOA ကိုပြောပါရယ်စကိုင်းတိုင်းပါဝင်တိုင်းသားနယ်မြေတွေမှာအရက်သားတွေပေါ်စစ်ကောင်စီကရရက်ဆက်ဆက်တပ်ဖြတ်နေတဲ့ဆွဆွဲချက်အစီရင်ခံစာရီနဲ့ပတ်သက်လို့ကုလသမဂ္ဂကဘာရီဆောင်ရွက်နေပါသလဲကုလသမဂ္ဂဆိုင်ရာမြမအမြဲတမ်းကိုယ်စားလှယ်တမ်မတ်ကြီးဦးကျော်မိုးထွန်းကို Zoom ကနေဆက်သွယ်မေးမြန်းထားပါရယ်ရှင်Atrocities, the tragedies, the burden of pain and sacrifice are every day, but that we need to remind ourselves and to speak out. ဒါကတော့ညယောက်ကုလသမဂ္ဂဌာနချုပ်မှာတောက်ချာနေကပြုလုပ်ခဲ့တဲ့နိုင်ငံတကာအမျိုးသမီးများနေ့အခမ်းအနားမှာကုလသမဂ္ဂလက်ထောက်အတွင်းရေးမှူးချုပ်အမီနာမိုဟာဒ်မက်ကမြန်မာဂါဇာနဲ့ဆူဒန်အပါအဝင်ပဋိပက္ခတွေဖြစ်နေတဲ့နိုင်ငံတွေမှာရက်ဆက်ကြမ်းကြုတ်မှုတွေရင်ဆိုင်နေရတဲ့အရက်သားပြည်သူတွေနဲ့ပတ်သက်လို့ထုတ်ဖော်ပြောဆိုကြဖို့နိုင်ငံတကာအတိုင်းဝိုင်းကိုတိုက်တွန်းသွားတာပါ။ဒါကြောင့်မြန်မာနိုင်ငံအရေးနဲ့ပတ်သက်လို့ကုလသမဂ္ဂမှာဘာရီဆောင်ရွက်နေကြသလဲ၊ဘလို့အခြေအနေတွေရှိနေပါသလဲ။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ်မတ်ကြီးဦးကျော်မိုးထွန်းကိုမေးမြန်းထားပါရရှင်။ဟုတ်ကုလသမဂ္ဂမှာတမတ်ကြီးအပါဝင်နောက်မြန်မာနိုင်ငံဆိုင်ရာဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကုလသမဂ္ဂရဲ့အထူးကိုယ်စားလှယ်တွေနောက်အဲ့လို Tom Andrew Stroh တို့ပါတော့အများတဲ့ပြောနေသတိပေးနေတာပေါ့နော်မြန်မာနိုင်ငံတွင်းမှာစစ်ကောင်စီဘက်ကတဖြည်းဖြည်းသူတို့ရဲ့အရှုံးတွေပို့ပြီးတော့များလာလေဟိုကြည်သူတွေပေါ်မှာပို့ပြီးရက်ဆက်မဲ့အတိုင်းဒါကြီးမားလာဖို့ရှိတယ်ဆိုတာထောက်ပြထားတော့ကုလသမဂ္ဂဘက်ကဒီမြန်မာအရေးမှာပို့ပြီးတော့ထိတိယောက်ဆောင်ရွက်နိုင်တဲ့အခြေအနေရောဘလို့ရှိလဲရှင်ဟိုဒီလိုမိကုန်းနေကြာတိုင်းဘာပဲပြောပြောပေါ့နော်ကျွန်တော်တို့တွေကတကယ်ကိုပေါ့နော်စိတ်မသက်မသာဖြစ်ရတယ်ဘာလို့လဲဆိုတော့ဟိုစပြီးတော့ကျွန်တော်တို့ဒီ2021 April May ပေါ့နော်အထူးသဖြင့်အဲ့ဒီကကျွန်တော်တို့ကနေပြီးတော့ R2B ပေါ့နော် responsibility to protect တို့ no fly zone တို့ကိုကျွန်တော်တို့ကြဲကြဲလောင်လောင်ပေါ့နော်ကျွန်တော်ပြည်သူတွေမြေပြင်မှာတကယ်ကိုကြဲကြဲလောင်လောင်တောင်းဆိုခဲ့တယ်ပေါ့နော်အဲ့တောင်းဆိုတဲ့ဥစ္စာတွေလည်း
အဲကျွန်တော်တို့တွေနိုင်ငံတကာအသိအောင်ဆက်လုပ်ခဲ့တယ်ပေါ့နော်နိုင်ငံတကာသိတယ်ကြားတယ်မြင်တယ်ပေါ့နော်အထူးဖြင့်ဒီလိုမျိုးအာတူပီနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဆိုရင်အဲကျွန်တော်နဲ့ဒီမှာတွေ့ဆုံတဲ့အခါတွေမှာပေါ့နော်အထူးဖြင့်အရင်ကပေါ့နော်တာဝန်ဟိုယူခဲ့တဲ့ဟိုဥပမာဩစတြေးလျနိုင်ငံသားရေးဝန်ကြီးလိုမျိုးတာဝန်ယူခဲ့တဲ့လူတွေပါလေဆိုရင်သူတို့ပြန်ပြောတဲ့ဥစ္စာချင်းသူတို့စိတ်မကောင်းဘူးပေါ့နော်ဒီနိုင်ငံတကာအနေနဲ့ကုလသမဂ္ဂအနေနဲ့ဒီလိုမျိုးပြည်သူတွေကတောင်းဆိုနေတော်ညားလဲပေါ့နော်ဘာမှလုံနိုင်ခြင်းမရှိသေးတဲ့ဥစ္စာတော့သူတို့အရင်စိတ်ပြတ်မိတယ်ဆိုတဲ့ဥစ္စာအဲသူတို့ပြောတဲ့ဥစ္စာရှိတယ်ပေါ့နော်ဒါကြောင့်အခုထိတော့ပေါ့နော်ကျွန်တော်တို့တွေဒီလိုမျိုးမြန်မာနိုင်ငံအတွင်းမှာပြည်သူတွေအနေနဲ့ရရဆက်ဆက်အဲဟိုပေါ့နော်တပ်ဖြတ်မှုတွေကြုံနေရတာနောက်ပြီးတော့ဒီခံစားမှုတွေပေါ့နော်ဆိုးရွားတဲ့ခံစားမှုတွေကြုံနေရတာရက်တန်းရက်နိုင်ဖို့ဟိုကာဝယ်ပေးနိုင်ဖို့အတွက်ကိုကျွန်တော်တို့တောင်းဆိုနေတောက်လျှောက်ကိုဒီလိုမျိုးအချက်အလက်တွေပေါ့နော်ဥပမာဒီပြီးခဲ့တဲ့ရက်ပိုင်းတွေကဒီဒီဟိုမီဒီယာတွေမှာတစ်ဆင့်ပေါ်ရဲပေါ့နော်ဒီမှာဟိုစာဒီတော်လိုင်းရဲပေါ်နှစ်ယောက်ကိုမီရှိုးတပ်ဖြတ်တဲ့ဥစ္စာတွေအဲအခုရပ်ပိုင်းတွင်မှာတချို့တွေမှာနေရာတွေမှာပေါ်တဲ့ပေါ့နော်တကယ်ရရဆက်ဆက်ပေါ့နော်လူတွေကိုအပိုင်းပိုင်းဖြတ်ပြီးတော့တတ်ဖြတ်ထားတဲ့ပုံတွေတကယ်ကိုလူမဆန်တဲ့တကယ်ကို war crimes ကိုအပြည့်ကျူးလွန်နေတဲ့ဥစ္စာတွေကျွန်တော်တို့ OACH ပေါ့နော် High Commissioner ဆိုလဲလူခွင့်မဟာမြင့်ကြီးဆိုလဲတောက်လျှောက်သူဒီအခုလူခွင့်ရေးကောင်စီအစည်းအဝေးကျင်းပနေပေါ့နော်အဲ့ဒီအခွင့်အရေးတို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ interactive dialogue တို့ဘာလို့မှလဲဒါဟုတ်သူတောက်လျှောက်ကိုပြောနေတဲ့ဥစ္စာရှိတယ်ပေါ့နော်ဒါတော့အားလုံးသိတဲ့အတိုင်း UN ရဲ့ဟိုပေါ့နော်ဒီ system မှာဆိုရင်လူခွင့်ရေးကောင်စီတို့ဘာလို့ဆိုရင်ဆုံးဖြတ်ချက်တွေကချမှတ်နိုင်တယ်ပေါ့နော်သူတို့မှာအဲချလိုက်တဲ့ဆုံးဖြတ်ချက်တွေကlegally binding မရှိဘူးเนาะ morally binding မရှိတယ်ဘောเนาะတောင်းဆိုတဲ့ဥစ္စာတွေတောင်းဆိုတာပဲရှိတယ်မလုပ်ရင်ဘာ action ယူမလဲဆိုတဲ့ဥစ္စာတွေမရှိဘူးเนาะဒါကြောင့်ဒါတွေနဲ့ဆက်ဆက်ပြီးတော့လာရင်ကျွန်တော်လုံခြုံရေးကောင်စီကိုပဲဥတီရမယ်အဲဥစ္စာမျိုးရှိတယ်ဘောเนาะထိရောက်တဲ့အရေးယူမှုတွေလုတ်ပေးနိုင်တယ်ဆိုရင်လည်းဘောเนาะအနည်းဆုံးတက်တာနိုင်တဲ့အနေအထားမျိုးရှိတယ်ဘောเนาะဥပမာဒီလေရင်တွေကိုစစ်တပ်ကလေရင်တွေကိုအသုံးပြုပြီးတော့ဘုံကျဲနေရာရပ်တန့်ဖို့အတွက်ဆိုရင်အဲကျွန်တော်တို့ဟို Jeff UN နဲ့ပတ်သက်ပြီးတော့ဗောနော်တက်နိုင်တဲ့များစစ်တပ်ကိုမစည်းစင်းအောင်ကျွန်တော်တို့ wide လုပ်ဖို့လုပ်ရပါတော့ဒါကြောင့်တချို့နိုင်ငံတွေလည်းဒါနဲ့ပတ်သက်လို့ targeted sanction တွေချထားတာတော့ရှိတယ်ဒါပေမဲ့အိမ်နီးချင်းနိုင်ငံတွေဒေသတွင်းနိုင်ငံတွေရဲ့ထိရောက်စွာပူးပေါင်းဆောင်ရွက်မှုတော့လိုတဲ့အတွက်ကြောင့်ဗောနော်အဲ့ဒီအတွက်ကိုလည်းအားလုံးက wide win ထောက်ပြပြီးတော့ဗောနော်လူဆန်ကြဖို့ဟိုဗောနော်ဒီ moral obligation အရာကျွန်တော်တို့ပြည်သူတွေကိုကယ်တင်ပေးကြဖို့ဆိုတဲ့ဥစ္စာကိုလည်းထောက်ပြနိုင်လေလေပိုကောင်းလေပဲလို့တော့ကျွန်တော်မြင်ပါတယ်ခင်ဗျဆော့ဆော့တမ်မတီပြောသွားတယ်တဲ့မှာဒီ R2P เนี่ยตัดสายเนี่ยปกกฎนี่ป่ะดิกุลาตมกะมาโหตําแจี้ตุ้ยส่งเนี่ยเฉยไหนเลยပြောสู่ซื้อนี่ได้ชื่อแต่คาจ้ะแล้วตรุบักก็อธิกดิမြန်မာနိုင်ငံเนี่ยပတ်သက်ပြီးไกลွယ်ဖို့อ่ะอธิกบาချက်ติชื่อโหစိန်ခေါ်မှုတွေပေါ့ဘယ်လိုချက်တွေရှိနေอ่ะလဲရှင်ဒီလိုမျိုးဟို action oriented ပေါ့เนาะ sanction orientedပါရဆုံးချက်ချက်တခုလုံခြုံရေးကောင်စီကချဖို့ဆိုရင်ခုနပြောတဲ့အမြဲတမ်းအဖွဲ့၅နိုင်ငံကနေပြီးတော့ဟိုဗီတိုမသုံးဖို့လိုတယ်ပေါ့နော်။ဒါကြောင့်အခုကတော့အားလုံးသိတဲ့အတိုင်းပေါ့နော်။ဟိုအမြဲတမ်းအဖွဲ့ဝင်၅နိုင်ငံထဲမှာစစ်တပ်နဲ့ဆက်ဆံနေတဲ့အမြဲတမ်းအဖွဲ့ဝင်တွေလည်းရှိတဲ့အတွက်ကြောင့်ပေါ့နော်။အဲ့ဒီအပေါ်ကိုချင့်ကြင်ပြီးတော့တချို့ပေါ့နော်ကျွန်တော်တို့အားပေးတဲ့အဲဟိုပံ့ပိုးလိုတဲ့နိုင်ငံတွေကတော့ချင့်ကြိမ်ပြီးတော့ဆောင်ရွက်နေရတယ်ဆိုတဲ့ဥစ္စာတော့အကြမ်းပြင်းအဲနားလည်ထားတဲ့ဥစ္စာမျိုးရှိပါတယ်။ဒါကြောင့်အဓိကကတော့ခုနပြောတဲ့ဗီတိုရဲ့အဲအာနေဂျက်တခုကကျွန်တော်တို့ဘောမှာလည်းလာရိုက်ခတ်နေတဲ့အနေအထားမျိုးရှိတယ်လို့တော့ကျွန်တော်မြင်ပါတယ်။ဒါကြောင့်ကျွန်တော်တို့ကဒါကိုလုတ်ဖို့တစ်ဖက်ကလည်းဒါကိုလုတ်နေတယ်။နောက်တစ်ဖက်ကလည်းindividual နိုင်ငံတွေအနေနဲ့တတ်နိုင်တဲ့ဘက်ကပေါ့နော်ဒီ jet fuel တင်သွင်းခြင်းကိုမယုတ်မဖြစ်နိုင်အောင်ဥပမာစစ်တပ်ကိုလက်နက်ရောင်းနေရတယ်မဖြစ်နိုင်တတ်နိုင်ပြီးတော့ why ဝင်ပြီးတော့ပေါ့နော်စူးစမ်းဆောင်ရွက်ပေးကြဖို့ဆိုတဲ့ဥစ္စာကိုတော့ကျွန်တော်တို့ကတော့တောက်လျှောက်မြစ်တာရက်ခံနေတော့ဘာလို့ကျွန်တော်ကခုနအိန္ဒိယနိုင်ငံတွေ data တင်းနိုင်ငံတွေကထိရောက်စွာပူးပေါင်းဆောင်ရွက်ဖို့လိုလဲလို့ပြောတဲ့ဥစ္စာမှာလဲပေါ့နော်ခုန CA ဘာတွေဟိုလေရင်စီတို့ဘာတို့ကလဲပေါ့နော်အခုထိဝင်နေတယ်ဆိုတဲ့ဥစ္စာမျိုးတွေကကျွန်တော်တို့ကြားသိနေရတယ်ပေါ့နော်ဒါကြောင့်အဲ့လိုဝင်နေတဲ့ဥစ္စာကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့ပေါ့နော်ကျွန်တော်ဝိုင်းဝန်းတယ်ဆိုတော့တချို့နိုင်ငံတွေကလည်းပြောပါသူတို့တွေအနေနဲ့မြန်မာပြည်သူတွေကိုမထိခိုက်အောင်ပေါ့နော်သူတို့
ဆောင်ရွက်နေတာဖြစ်တဲ့အတွက်ပေါ့နော်တချို့ဥစ္စာတွေပြည်သူတွေကိုထိခိုက်တဲ့ဥစ္စာမျိုးတွေရှိတယ်ဆိုရင်လည်းပေါ့နော်ဒီစစ်တပ်ကိုတွားတဲ့လမ်းကြောင်းတွေကိုသူတို့ပိတ်အောင်ပူးပေါင်းဆောင်ရွက်မယ်ဆိုတဲ့ပြောကြားချက်တွေရှိတော်လဲပဲပေါ့နော်တချို့ဥစ္စာတွေမှာကျွန်တော်တို့ကတိကျတဲ့အချက်လက်တွေဒီထက်ပိုပြီးတော့ထောက်ပံ့ပေးနိုင်တယ်ပေါ့နော်ဥပမာဒီဘယ်နိုင်ငံကနေပြီးတော့ဘယ်နိုင်ငံမှာရှိတဲ့ဘယ်ကုမ္ပဏီကနေပြီးတော့စီရောင်းလိုက်တယ်အဲ့ဒီစီကတခါလေတိုက်ရိုက်သွားတာမဟုတ်ဘဲနဲ့ဂျာကန်နိုင်ငံတနိုင်ငံသွားတယ်အဲ့ဒီဂျာကန်နိုင်ငံကကုမ္ပဏီကနေပြီးတော့ဒီပေါ့နော်စစ်တပ်နဲ့ရင်းနှီးတဲ့နောက်တနိုင်ငံကိုလည်းသွားရင်သွားမယ်ဒါမှမဟုတ်ရင်စစ်တပ်စီသွားတဲ့ဥစ္စာမျိုးရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးတွေကိုအချက်လက်တွေများသိရတယ်ဆိုရင်လည်းပေါ့နော်ဝိုင်းဝန်းပတ်ကူပေးဖို့ဆိုတဲ့ဥစ္စာပြောပါတယ်ဒါကြောင့်အဲ့လိုမျိုးအချက်လက်တွေပေါ့နော်ပြည်သူမဆိုးပေါ့နော်အခုသတင်းမီဒီယာတွေမှာလည်းတချို့ information တွေစုံစုံလင်လင်ရှိတဲ့အတွက်ကြောင့်အဲ့လိုမျိုးသတင်းမီဒီယာတွေရှိရင်လည်းပေါ့နော်ကျွန်တော်တို့ NUG ကိုပံ့ပိုးပေးဖို့လည်းကျွန်တော်တို့မြေတားရက်ခံပါတယ်လို့အခုထိုင်းလွတ်တော်မှာပြုလုပ်တဲ့မြန်မာအရေးဆွေးနွေးပွဲမှာတမတ်ကြီးကိုယ်တိုင်လည်းအဖွဲ့မိကွန်းဒီပြောကြားခဲ့တယ်ဆိုတော့တစ်ဖက်မှာကျတော့အခုထိုင်းအစိုးရဘက်ကမြန်မာစစ်ကောင်စီနဲ့လည်းဆက်ဆံနေရတဲ့အခါမှာအခုလိုမြန်မာအရေးလွှတ်တော်လုပ်တဲ့နေရာမှာမြန်မာစစ်ကောင်စီဘက်ကကန့်ကွက်တဲ့အတွက်ထိုင်းနိုင်ငံသားဝင်ကြီးကသူပြောမယ့်အစီအစဉ်တော်မှာသူရုပ်သိမ်းခဲ့ရတယ်ဖျက်သိမ်းခဲ့တယ်ဆိုတဲ့အနေအထားမျိုးကလည်းရှိတယ်ဆိုတဲ့အခါမှာတမတ်ကြီးတို့ဘက်ကအခုဒီထိုင်းအစိုးရတင်းနဲ့ဟိုဆက်ဆံသွားမယ့်အနေအထားကိုဘလို့ပုံစံမျိုးနဲ့ဆက်ပြီးတော့ဆောင်ရွက်သွားဖို့ရှိလဲဆိုဟုတ်ကဲ့ဟိုကျေးဇူးပါခင်ဗျာအဒီပြီးခဲ့တဲ့ပေါ့နော်စနေတနင်္ဂနွေ2ရက်3ရက်မတ်လ2ရက်3ရက်ကလုပ်တဲ့ဒီဆင်မနာမှာတော့ပေါ့နော်ကျွန်တော်တို့လည်းတက်ရောက်ပြီးတော့ဥမာကျွန်တော်အနေနဲ့လည်းတက်ရောက်ပြီးတော့ပေါ့နော်ဒီကျွန်တော်တို့ဒီအထူးသဖြင့်ပေါ့နော်ဒီကျွန်တော်တို့နှစ်နိုင်ငံဆက်ဆံရေးကိစ္စကိုအကြမ်းပြင်းပြောကြားတယ်လို့ပေါ့နော်မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့မြန်မာနိုင်ငံအခြေအနေပေါ့နော်အဲ့ဒီဥစ္စာလေးတွေလည်းကျွန်တော်တင်ပြခဲ့တာရှိတယ်နောက်အထူးသဖြင့်ပေါ့နော်ကျွန်တော်တို့နိုင်ငံတကာအတိုင်းဝိုင်းရဲ့ပေါ့နော်အခန့်ကဏ္ဍအရေးကြီးမှုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံအတွက်အရေးကြီးမှုပြောတဲ့အခါမှာအာဆီယံနဲ့အိန္ဒိယနိုင်ငံတွေရဲ့အခန့်ကဏ္ဍကလည်းအရေးကြီးတယ်ဆိုတဲ့ဥစ္စာကိုကျွန်တော်ထောက်ပြခဲ့တယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့အနာဂတ်ဘလို့နိုင်ငံမျိုးကိုသွားလို့လဲဆိုတော့ဒါအားလုံးသိပြီးတဲ့အတွက်ကြောင့်ကျွန်တော်အသေးစိတ်တော့ပြောစီရအောင်မလို့ဘလို့သွားလို့လဲဆိုတဲ့ဥစ္စာပေါ့နော် Federal Democracy နိုင်ငံတည်ထောင်နိုင်ဖို့ဒီစစ်အာဏာရှင်တွေချုပ်ငြိမ်းဖို့ဆိုတဲ့ဥစ္စာကိုသွားနေတဲ့ဥစ္စာလေးတွေကျွန်တော်တို့ဟိုအနာဂတ်ကိုအနာဂတ်မြန်မာနိုင်ငံကိုပေါ့နော်ကျွန်တော်တို့ဖြစ်စေချင်တဲ့ဥစ္စာလေးတွေပြောတဲ့ဥစ္စာရှိတယ်အဲ့လိုပဲပေါ့နော်ဒီနိုင်ငံတကာအတိုင်းအဝိုင်းနေပြီးတော့ကျွန်တော်တို့ဘာတွေပြောင်းလဲပါတယ်ဆိုတော့ခုနကျွန်တော်အရှိန်မှပြောရတဲ့ဥစ္စာတွေပေါ့နော်ဒီစစ်တပ်ကိုဟိုငွေကြေးစီစဉ်မှုမလုပ်ဖို့စစ်တပ်ကိုလက်နက်စီစဉ်မှုမလုပ်ဖို့စစ်တပ်ကို jet fuel မလုပ်ဖို့ဆိုတဲ့ဥစ္စာတွေကိုကျွန်တော်တို့ပြောကြားခဲ့တဲ့ဥစ္စာရှိအလိုပဲအထူးသဖြင့်ပေါ့နော်ဒီထိုင်းနဲ့ပတ်သက်ရင်တော့ဒီကျွန်တော်တို့လက်ရှိပေါ့နော်ကူညီတဲ့ဥစ္စာတွေကိုကျေးဇူးတင်ကြောင်းပြောခဲ့တယ်လို့ပေါ့နော်ဒီကျွန်တော်တို့ဒီ humanitarian assistance ဆိုလဲကျွန်တော်အရှိမပြောခဲ့လို့အဲ့လိုမျိုးတွေကူညီဖို့နောက်အထူးသဖြင့်ပေါ့နော်ကျွန်တော်တို့ဒီလိုမျိုးစစ်တပ်ကနေပြီးတော့မတရားပေါ့နော်အာဓမစစ်သားစုဆောင်းတဲ့ဥစ္စာဒီဒီလောက်ဆောင်နေတဲ့ဥစ္စာအတွက်ကြောင့်ကျွန်တော်တို့ပြည်သူတွေအနေအထူးဖြင့်လူငယ်တွေအနေနဲ့ရောမိဘတွေအနေနဲ့အရန်ထိတ်လန့်နေရတဲ့အနေအထားမျိုးဒါကြောင့်ပေါ့နော်ဒီလိုအနေအထားမျိုးတွေကနေရှောင်ရှားနိုင်အောင်လာတဲ့လူမြန်မာနိုင်ငံကလာတဲ့လူတွေကိုတတ်နိုင်သမျှလုံခြုံမှုပေးဖို့တော့တတ်နိုင်သမျှပေါ့နော်သူတို့ရဲ့အနာဂတ်က predictable ဖြစ်ဖို့နဲ့ bright ဖြစ်ဖို့အတွက်ကိုပေါ့နော်အားလုံးဝိုင်းဝန်းကူညီထိုင်းနေနဲ့ကူညီပေးဖို့ဆိုတဲ့အချက်လက်တွေကိုလည်းကျွန်တော်တောင်းဟိုဥစ္စာပေါ့နော်ဟိုတောင်းဆိုတယ်ပဲပြောပါပေါ့နော်အဲ့ဒီဥစ္စာတွေမှာတော့ထည့်သွင်းပြောကြားခဲ့တာရှိတယ်ပေါ့နော်ဒါကြောင့်ကျွန်တော်တို့အဲ့ platform ကနေတစ်ဆင့်နိုင်ငံကြဆက်ဆံရေးတွေကိုပို့ပြီးတော့တုံ့ပြန်လုပ်ဆောင်သွားနိုင်တယ်လို့လည်းကျွန်တော်တို့ပြောတဲ့ဥစ္စာရှိတယ်။ဒါကြောင့်ကျွန်တော်တို့ကတော့ဒီထိုင်းလက်ရှိအစိုးရနဲ့ပေါ့နော်အခုပါလီမန်နဲ့ကျွန်တော်တို့ကအခုနွေးနွေးထွေးထွေးဆက်ဆံတဲ့ဥစ္စာရှိတယ်လို့လက်ရှိထိုင်းအစိုးရနဲ့လည်းပေါ့နော်ဒီ NUG အနေနဲ့အချိန်မီရွေးပေါ့နော်ဆက်ဆံသွားနိုင်ဖို့အတွက်ကိုအသင့်လဲလုပ်ထားတယ်ရှိနေတဲ့လမ်းကြောင်းနေရာနေလဲပေါ့နော်ဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ကိုလည်းပေါ့နော်ကျွန်တော်တို့အမြဲတမ်းဟို reiterate အမြဲတမ်းလောက်ဟိုထပ်တောင်းထပ်လောင်းပြီးတော့လေကျွန်တော်တို့ပြောနေတာရှိတယ်ဘောနော်ဒါကြောင့်ဒီ time နဲ့ဆက်ဆံရေးကိုတော့ဖတ်ပေါင်းဆောင်ကနေပြီးတော့เนาะပို့ပြီးတော့ကောင်းအောင်ဘောနော်သူဖြင့်သူ့လိုမျိုးတက်လာတဲ့အစိုးရပြည်သူကရွေးချယ်တဲ့အစိုးရတက်လာတဲ့အနေထားမှာတော့ဘောနော်ပို့ပြီးတော့ကျွန်တော်တို့ပြည်သူတွေကိုနားလည်မဲ့ပြည်သူတွေကိုကူညီတဲ့time ရဲ့မူဝါဒဖြစ်လာမယ်လို့ကျွန်တော်တို့ကအပြည့်ယုံကြည်ပါတယ်
ဒါကတော့တနင်္ဂနွေညချမ်းတိုင်းတင်ဆက်နေကြမြန်မာဒီမိုကရေစီရေးရာအစီအစဉ်ကိုတင်ဆက်ခဲ့တာပါရှင်။ VOE အစီအစဉ်တွေကိုရေဒီယိုရုပ်မြင်သံကြားတို့အပြင် YouTube စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ်။ VOE မြန်မာပိုင်း YouTube စာမျက်နှာလေးစာကတော့ youtube.com/voeburmese ဖြစ်ပါတယ်။ဆက်လက်ပြီးတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းအစီအစဉ်ကိုနားဆင်ကြည့်ရှုကြရအောင်ပါ။မြန်မာအရေးမှာအိန္ဒိယနိုင်ငံတွေရဲ့သဘောထားမူဝါဒတွေပြောင်းလဲလာပုံရတယ်လို့မြန်မာအရေးအကဲခတ်တွေကသုံးသပ်ပါတယ်။တရုတ်ရဲ့ဂျာဝဲမှုကြောင့်မြောက်ပိုင်းညီနောင်၃ဘွဲ့နဲ့စစ်ကောင်စီအပြည့်ခတ်ရက်စဲတာထိုင်းလွတ်တော်တွေကမြန်မာအရေးဆွေးနွေးမှုဒီလိုဖြစ်စဉ်တွေကိုအများကစိတ်ဝင်တစားစောင့်ကြည့်နေကြတာပါ။ကမ္ဘာမြန်မာမီဒီယာမြင်ကွင်းကဏ္ဍမှာဆောင်းပါးရှင်ပြည်သွင်းနိုင်တဲ့အထူးအလိမ္မာကတင်ဆက်ထားပါတယ်ရှင်။အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကန်တာကနေတရုတ်နဲ့ထိုင်းတို့ရဲ့ပြောင်းလဲလာတဲ့သဘောထားတွေဟာတော်လန်ရေးအပေါ်ဘယ်လိုအကျိုးသက်ရောက်နိုင်တယ်လဲဆိုတဲ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ကတော့ပြည်သွေးနိုင်ပါတရုတ်ရဲ့ဂျာဝင်စည်းစပ်မှုကြောင့်မြောက်ပိုင်းညီနောင်မာမိတ်၃ဘွဲ့နဲ့စစ်ကောင်စီတို့အပြစ်ခတ်ရက်စဲရေးသဘောတူညီချက်ရရှိသွားပြီဆိုတဲ့သတင်းဟာတော်လိုင်းရင်အားစုတွေမြမပြည်သူတွေကြားမှာအတော်လေးလှုပ်လှုပ်ခတ်ခတ်ဖြစ်ခဲ့တာတွေ့ရပါတယ်။အပြစ်ကရဆဲလိုက်ပြီးဆိုတော့မြောက်ပိုင်းညီနောင်သုံးဘွဲ့ဟာတော်လိုင်းရေးအတွက်ဆက်မတိုက်ကြတော့ဘူးလားဆိုတဲ့မေးခွန်းတွေစိုးရိမ်ပူပန်မှုတွေလည်းထွက်ပေါ်လာတာတွေ့ရတယ်လို့စစ်ကောင်စီတက်ဆိုးရှိစေမဲ့တရုတ်ရဲ့လှုပ်ရက်ကလည်းဝေဖန်အပြစ်တင်တဲ့တွေကြားရပါတယ်။မြောက်ပိုင်းကအပြစ်ခတ်ရဆဲတယ်ဆိုတဲ့သတင်းနဲ့အပြိုင်မီဒီယာတွေမှာဦးစားပေးဖော်ပြကြတာကတော့ထိုင်းလွတ်တော်ထဲမှာကျင်းပတဲ့မြမအရေးဆွေးနွေးပွဲသတင်းဖြစ်ပါတယ်။2024မတ်လ2ရက်နဲ့3ရက်နေ့တွေမှာဒီမိုကရက်တစ်မြန်မာနိုင်ငံစီတိုးနှင့်ထိုင်းနယ်စပ်တစ်လျှောက်လုံခြုံရေးအပေါ်တက်ရောက်မှုဆိုတဲ့ခေါင်းစဉ်နဲ့ထိုင်းလွတ်တော်ထဲမှာဆွေးနွေးခဲ့ကြတာပါဒီဆွေးနွေးပွဲကိုအမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်ကုလသမဂ္ဂဆိုင်ရာမြန်မာတပ်အမတ်ကြီးဦးကျော်မိုးထွန်းNLD အစိုးရလက်ထက်ကစီးပွားရေးအကြံပေးအဖြစ်ဆောင်ရွက်ခဲ့သူစီးပွားရေးပညာရှင်ရှောင်းတနယ်ကုလသမဂ္ဂအထူးအစီရင်ခံစာတင်သွင်းသူတွန်မန်ဒရူးစ်တို့အပါအဝင်အမျိုးသားညီညွတ်ရေးအတိုင်းအမခံကောင်စီ NUCC KNU KNPP မိုးပြည်သက်ပါတီအစရှိတဲ့ EAO အဖွဲ့တွေတော်လှန်ရေးအင်အားစုတွေကျောင်းသားတပ်မကတွေလူငယ်အမျိုးသမီးတွေနဲ့အရက်ဖတ်ဆိုင်ရာအဖွဲ့အစည်းတွေတက်ရောက်ဆွေးနွေးခဲ့ကြတာတွေ့ရပါတယ်Key stakeholders တွေစုံလင်တဲ့ပွဲလို့ဆိုကြပါတယ်။ဒါအပြင်ထိုင်းလွတ်တော်ထဲမှာပြုလုပ်တဲ့အခုလိုမြမအရေးဆွေးနွေးပွဲမျိုးအရင်ကမရှိခဲ့ဘူးလို့လည်းသိရပါတယ်။ဒီဆွေးနွေးပွဲကိုတော့ပြီးခဲ့တဲ့ထိုင်းရွေးကောက်ပွဲမှာအမတ်နေရအများဆုံးအနိုင်ရခဲ့တဲ့ရှေ့သူချီပါတီ Move Forward ပါတီကဦးဆောင်ပြုလုပ်ခဲ့တာဖြစ်ကြောင်းသိရပါတယ်။ဒီဆွေးနွေးပွဲကိုကိုယ်တိုင်တက်ရောက်ဆွေးနွေးခဲ့တဲ့ရှေ့ပြေးအတန်အဖွဲ့ကဒေါခင်အုံမာက VOA မြန်မာပိုင်းကိုအခုလိုပြောကြားခဲ့ပါတယ်။အရန်အားရစရာကောင်းတယ်လို့တော့မြင်ပါတယ်လေ။ဘာလို့လဲဆိုတော့ထိုင်းမှာလာဒီအခုလက်ရှိထိုင်းနိုင်ငံရဲ့နိုင်ငံရေးဦးဆောင်မှုအပိုင်းကကျမတို့နိုင်ငံပြည်သူတွေဒေါ်လာရေးလောက်ပြီးစ조사နေတယ်ဆိုတဲ့ဥစ္စာအပေါ်မှာအတိအမှတ်ပြုတယ်နားလည်အောင်စ조사တယ်အဖြေဝိုင်းထုတ်ပေးဖို့စ조사တယ်ပံ့ပိုးဖို့စ조사တယ်ဆိုတဲ့ဥစ္စာအင်မတန်မှအားရစရာကောင်းတဲ့အချက်ဖြစ်တယ်ပေါ့နော်။စစ်ကောင်စီကတော့ထိုင်းမြန်မာအပြန်အလှန်ဆက်ဆံရေးထိခိုက်စေတဲ့ဆွေးနွေးပွဲမျိုးဖြစ်လို့ထိုင်းလွတ်တော်ကစီစဉ်တဲ့ပွဲကိုကန့်ကွက်တယ်လို့ထိုင်းနိုင်ငံခြားရေးဌာနကစာပေးပို့ခဲ့ပါတယ်။ဒါပေမဲ့ဒီဆွေးနွေးပွဲကိုဥဆောင်စီစဉ်သူတွေကတော့ပွဲမစခင်စစ်ကောင်စီရဲ့ကန့်ကွက်စာကိုဆွေးနွေးပွဲတက်ရောက်လာသူတွေကိုဖတ်ကြားပြခဲ့ပြီးထိုင်းအစိုးရမတက်ရောက်တာဟာသူတို့အပိုင်းဖြစ်ပြီးလွတ်တော်အနေနဲ့ကတော့စီစဉ်ထားတဲ့အတိုင်းဆက်လုပ်သွားမယ့်အကြောင်းပြောကြားခဲ့တယ်လို့ဆွေးနွေးပွဲတက်ရောက်ခဲ့သူအရဖက်အဖွဲ့စည်းကအမျိုးသမီးတူဦးကပြောပါတယ်။အဲ့ဒီအမျိုးသမီးကပဲဒီပွဲကိုလူငယ်တွေဦးဆောင်တဲ့ Move Forward Party ကဦးဆောင်လုပ်တာပါသူတို့ကမြမအရေးကိုသူတို့အရေးလိုစိတ်ဝင်စားကြတာတွေ့ရတယ်လူသားချင်းစာနာတဲ့အကူအညီပေးရင်းနဲ့ပတ်သက်ပြီးပြောကြရမှာလဲလူတွေဒုက္ခရောက်အောင်လေချောင်းကနေဘုံကျဲလက်နက်ကြီးတွေနဲ့ပြစ်နေတာကစစ်ကောင်စီဖြစ်တယ်ဒီတော့ဒုက္ခရောက်နေသူတွေကိုကူညီဖို့စစ်ကောင်စီနဲ့တွဲအလုပ်မယ်ဆိုတာတဘာဝကြရဲ့လားကျင့်ဝတ်အရရောဖြစ်တဲ့လားဆိုတာထောက်ပြကြတာတွေ့ရတယ်ဒါအပြင်ထိုင်းဆိုရအနေနဲ့နေပြည်တော်နယ်ပဲဆက်ဆံလို့မရတော့ဘူး
Nezat di daga, iau, dahin dah lenaga, empuai ziru ni le zaga biobu, setua sahaya bu lu anibi. Biro, semudah ubre jam, jaman engan nunga thalare lungeriku, panzi piambu ramu, panzi yeu ramu di malukbe, dahin soya ni ne, turugu guni beden de. Turu dahingu thalaja raha, yuiche mu, choice jam mahukbe, turu ye adat sendamu, survive dua pide lu, suinu jarre jam biob biawarre. Tanglu dorega miamma yi suinu boi ha aya zia gaungbi yi ru ma bela o loupi me su ra ma bio naim bi me yi si dwa ka ro ala la gaung ne lu ke khat dui ka su ja ba re move forward party ye gaung saw phi tha ga le miamma yi ma thain ni ne observer lila saung ji tu ani ne be ma phit tin jaw facilitator kunyi pan bu saung ye be tu da ma mo mediator si sa phyan phi be tu phit tin de lu hmat che bi byo ja ke jaw ti ya ba re လူသားချင်းစာနာမှုအကူအညီပေးရေးမှာပဲဖြစ်ဖြစ်စီးပွားရေးနဲ့နိုင်ငံရေးအရာပဲဖြစ်ဖြစ်မြန်မာနိုင်ငံအတွက်အရေးပါဆုံးအိန္ဒိယနိုင်ငံတွေကတော့တရုတ်အိန္ဒိယနဲ့ထိုင်းနိုင်ငံတွေပဲဖြစ်ပါတယ်ထိုင်းဆိုရဟာထိုင်းမြန်မာနယ်စပ်မှာလူသားချင်းအကူအညီပေးရေးဆုံးတစ်ခုထားရှိဖို့ကြိုးပမ်းလာတာတွေ့ရသလိုနယ်စပ်ဒေသကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ထိတွေ့ဆက်ဆ
ဟုယူဆ၏အပြုတ်တရည်သည်မလွယ်ကူလက်ရှိတွင်စစ်တပ်ပြိုလဲနိုင်သည်ဟုရှုမြင်လာကြတော့လေအဆုံးသတ်ပြိုလဲရန်အချိန်တိုတွင်မဖြစ်နိုင်ဟုယူဆ၏လက်ရှိအချိန်တွင်တရုတ်တို့သည်တရုတ်နယ်စပ်ရှိတိုင်းရင်းသားလက်နက်ကိုင်9ဖွဲ့နှင့်မပြတ်ထိတွေ့ဆက်ဆံနေသကဲ့သို့ NUG PDF နှင့်လည်းရခိုင်ကလေးကတစုံတရာထိတွေ့ဆက်ဆံခဲ့၏ယခုခါတရုတ်တို့သည် NUG အား၎င်းတို့၏တွဲဆုံဆွေးနွေးရေးလမ်းကြောင်းတွင်ထည့်သွင်းနိုင်ရန်ပြင်ဆင်သည့်အနေနှင့်ပို၍နီးနီးကပ်ကပ်ဆက်ဆံရန်ပြင်ဆင်လာသည်ကိုတွေ့ရ၏တရုတ်တို့အားထိတ်တဲ့ရင်ဆိုင်ခြင်းသည်၎င်းတရုတ်ဆန့်ကျင်ရေးပြောဆိုနေခြင်းသည်၎င်းအကျိုးမရှိပေမှန်မှန်ကန်ကန်ရင်ဆိုင်နိုင်ရန်သာလိုသည်မိမိအတွက်အကျိုးရှိသောအခြေအနေဖန်တီးရန်သာလိုသည်လို့ရေးသားထားတာတွေ့ရပါတယ်ဘယ်လိုပဲဖြစ်ဖြစ်အိမ်နီးချင်းနိုင်ငံဆိုတာကောင်းသည်ဆိုသည်ရွေးချယ်နိုင်ခွင့်မရှိတဲ့အရာဖြစ်ပါတယ်ဒါကြောင့်ဖြစ်ပေါ်ပြောင်းလဲလာတဲ့အိမ်နီးချင်းနိုင်ငံတွေရဲ့အခြေအနေတွေပေါ်မှာတော်လှန်ရေးအတွက်အကျိုးရှိစွာအသုံးချနိုင်ရေးမှာတော်လှန်ရေးရတပ်ဦးဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဟာအခရာကျမှာဖြစ်တယ်လို့အကဲခတ်တူကမှတ်ချက်ပေးပါတယ်ခမဒါကတော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းအစီအစဉ်ကိုစောင့်ပါရှင်ပြည်သွင်းနိုင်တဲ့အထူးအလိမ္မာကတင်ဆက်ခဲ့တာပါဆက်လက်ပြီးတော့ ISP မြန်မာမြင်ကွင်းကျယ်မှတ်စုအစီအစဉ်ကိုကြည့်ကြရအောင်ပါရှင်အွန်လိုင်းလိမ်လည်မှုနဲ့စိုက်ဘာကျုံ့ပြမှုတွေကိုဖြစ်စေတဲ့ကြားဖြန့်နှိမ်နင်းရေးကိုနိုင်ငံအနှံ့မှာရှိတဲ့အဖွဲ့အစည်းအသီးသီးကအပြိုင်အဆိုင်လှုပ်လာကြပါတယ်ဒီအကြောင်းအရာတွေနဲ့ပတ်သက်လို့ဒီတစ်ပတ် ISP မြန်မာရဲ့မြင်ကွင်းကျယ်မှတ်စုမှာအချက်အလက်အခြေပြုပိုင်းခြားဖော်ပြထားပါတယ်ရှင်online လိမ်လည်မှုနဲ့ cyber ကြုံပြမှုတွေဖြစ်စေတဲ့ကြားဖြန့်လုပ်ငန်းတွေကိုအပြိုင်ဆိုင်နှိမ်နင်းလာကြပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ရဲ့စစ်စင်ရေး139နောက်ပိုင်းပိုပြီးအချိန်မြင့်ကျယ်ပြန့်လာတာပါ။ရှမ်းမြောက်ဒေသမှာစတင်ခဲ့ရကအခုတော့နိုင်ငံတောင်ပိုင်းထိုင်းနယ်စပ်အထိရောက်လာခဲ့ပါပြီ။ကိုကန်ဝါနဲ့မိုင်းလာကနေကရင်နဲ့ကော့တောင်ဒေသအထိရောက်လာတဲ့သဘောပါပဲ။တိုင်းသားလက်နက်ကင်တပ်ဖွဲ့တွေအပြင်စစ်ကောင်စီကလည်းကြားဖြန့်နေနေရေးကိုအာရုံစိုက်လာပါတယ်တပတ်မှာလည်းကြားဖြန့်လုပ်ငန်းတွေနဲ့ပတ်သက်လို့အပြန်အလှန်ဆွဆွဲမှုတွေရှိနေပါတယ်ကြားဖြန့်လုပ်ငန်းတွေနဲ့ပတ်သက်တဲ့လူပန်းပွဲတွေဟာနေပြည်တော်အထိလည်းရောက်ခဲ့ပါတယ်ပယ်ဆောက်ချိန်အပါအဝင်တရုတ်ဆိုရောက်ကလူရှိတဲ့ကိုကန့်ကောင်းဆောင်ဆဲဦးကို
နေပြည်တော်မှာထိန်းသိမ်းထားရကနေတရုတ်အစိုးရစီကိုစစ်ကောင်စီကလွှဲပေးခဲ့တာပါ။တရုတ်နိုင်ငံရဲ့အကူအညီကြောင့်ညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီအကြားအပြစ်ရရေးဟိုက်ကင်သဘောတူညီချက်ရပြီးနောက်ပိုင်းအဲ့ဒီလိုလွှဲပြောင်းမှုဖြစ်ခဲ့တာပါ။လက်ရှိမှာတော့ကြားဖြန့်ကိစ္စနဲ့ဆက်ဆက်ပြီးကိုကံမိသားစု၄ခုလုံးဘေကျင်းအစိုးရရဲ့စီမံမှုအောက်ရောက်ရှိသွားပါပြီ။ဝါပြည်သွေးစည်းညညရေးတက်မတော်ဒုတိယစေဦးစီချုပ်ပေါ့ဝဲချန်းကိုလည်းတရုတ်ရဲတပ်ဖွဲ့ကဖမ်းဆီးထားပါတယ်။ကြားဖြန့်နေနေရာကရင်ပြည်နယ်နဲ့တင်းသာရီတိုင်းလိုတောင်ပိုင်းဒေသတွေအထိလည်းကျယ်ပြန့်လာခဲ့ပါတယ်။ကော့တောင်းကနမကြီးစီးပွားရေးလုပ်ငန်းရှင်ဦးကျော်လွင်ကိုထိုင်းအစိုးရနဲ့စစ်ကောင်စီတို့ကဖမ်းဝရမ်းထုတ်ခဲ့ပါတယ်။ဦးကျော်လွင်ဟာတထေးကျွန်းပေါ်ကကျယ်ငါးဝင်းဟိုတယ်နဲ့အတူလောင်းကစားလုပ်ငန်းတွေကိုလုပ်ကင်နေသူဖြစ်ပါတယ်။ဝရမ်းမထုတ်ခင်မှာထိုင်းကာကွယ်ရေးဦးစီးချုပ်နဲ့စစ်ကောင်စီဥက္ကဋ္ဌတို့အွန်လိုင်းကတဆင့်တွေ့ခဲ့ပါတယ်။ထိုင်းမြန်မာနယ်စပ်ကအွန်လိုင်းလိင်လယ်ခိုင်းတွေကိုပူးပေါင်းတိုက်ဖြတ်ဖို့ဆင်တွေ့ခဲ့ကြတာပါ။နှစ်နိုင်ငံလုံးကဝရမ်းထုတ်ထားတဲ့ဦးကျော်လွင်ကိုအခုအချိန်ထိမဖမ်းမိသေးပါဘူး။ကြားဖြန့်လုပ်ငန်းနဲ့ပတ်သက်သူတွေကိုတရုတ်နိုင်ငံဘက်ပြန်လွှဲပေးနေတဲ့အခြေအတွက်ကမနှဲလာပါဘူး။တန်တရားတရားခံ 4,600 ကျော်ကိုမြန်မာဘက်ကနေတရုတ်ဘက်ကိုတွဲပြောင်းခဲ့တယ်လို့ Global Times သတင်းစာကဆိုပါတယ်။စစ်ကောင်စီကတော့တန်တရားတရားခံတရုတ်နိုင်ငံသား 5,000 ကျော်ကိုတွဲပြောင်းပေးခဲ့တယ်လို့ထုတ်ပြန်တာပါတယ်။ကိုကန်တပ်ဖွဲ့ကလည်းတန်တရားရှိသူ 4,000 ကျော်ကိုတရုတ်နိုင်ငံဘက်ကိုပြန်လွှဲခဲ့တယ်လို့ပြောထားပါသေးတယ်။ဒါ့အပြင်မိုင်းလာတပ်ဖွဲ့ဝါတပ်ဖွဲ့SSPP နဲ့ဘုံမူကြီးစောချစ်သူရဲ့ BGF တပ်ဖွဲ့တို့ကတရုတ်ဘက်ကိုလွှဲပြောင်းပေးခဲ့သူ 13,000 ကျော်ရှိပါတယ်။မြန်မာဘက်မှာလူဖမ်းပွဲတွေလုပ်နေကြပေမဲ့တရုတ်နဲ့အင်္ဂလိပ်နိုင်ငံတွေမှာရှိတဲ့ကြားဖြန့်ကောင်းဆောင်တွေကိုဖမ်းဆီးတာမတွေ့ရသေးပါဘူး။ISP မြန်မာရဲ့မြင်ကွင်းချေမှတ်စုအစီအစဉ်ပါရှင်။အခုဆက်လက်ပြီးတော့မအေးတန်နာကျော်ရဲ့မြန်မာပြည်ကပေးစာအစီအစဉ်ကိုနားဆင်ကြည့်ရှုကြရအောင်ပရှင်ပြည်တော်မင်္ဂလာပေါင်းတဲ့ပြည်စုံတဲ့နေ့ဖြစ်ပါစေတော်ရရှင်များရှင် VOE ကိုရေးလာတဲ့တော်ရရှင်တွေရဲ့ပေးစာတွေအီးမေးတွေပြီးတော့ VOE မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့တော်ရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါတော့မရှင်အခုအရင်ဦးဆုံးတော်ရရှင်တွေရဲ့မှတ်ချက်တူတွေနဲ့စာချင်ပါတယ်ဆိုရတော့ရှင်ကမိပြတဲ့အခါမှာရေဒီယိုကနေနားထောင်မိလာရင် Facebook YouTube တို့ကနေအဆင်ပြေသလိုနားဆင်ကြည့်ရှုပါတယ်။နောက်တစ်နေ့ပြန်တွေ့ဖို့အဆင်စောင့်မျှော်နေပါတယ် VOE တဲ့။ဟုတ်ကဲ့ကျေးဇူးတင်ပါတယ်နော်။ထထဆိုရတော့ရှင်ကလည်းမက်ဆုမွန်ပို့ပြီးကြည့်ကောင်းနေပါတယ်။မက်ခင်လေးလည်းတီတီငင်ငင်နဲ့ချစ်စရာကောင်းနေပါတယ်။သတင်းတွေအတွက်ကျေးဇူးတင်ပါတယ်။ဝိုင်းတော်သားတွေအားလုံးချမ်းမြေ့ကြပါစေလို့မချမ်းမြေ့နိုင်သေးတဲ့အရက်ကဆုတောင်းပါတယ်တဲ့။โอเคအများဆုံးမြမပြည်သူတွေချမ်းမြေ့ပါစေလို့ဝိုင်းတော်သူဝိုင်းတော်သားတွေအားလုံးမျှော်လင့်မိပါတယ်ရှင်။ဒီနေ့ကိုထုတ်လွှင့်ပေးလို့အထူးကျေးဇူးတင်ပါတယ်ဆိုတဲ့သရရှင်တယောက်ကတော့မင်္ဂလာပါ viewee မနေ့တိုင်းသတင်းနာထောင်ရင်ရဝေးက viewee အမျိုးတွေအမိမြေသတင်းတွေထုတ်လွှင့်ပေးနေတာနားထောင်လိုက်တိုင်းစေတနာကိုအပြည့်နားလဲကျေးဇူးတင်ဥညွတ်နေမိပါတယ်။အမိမြေအတွက်စိတ်ပူနေကြတာတွေကိုလွှင့်ပေးနေတဲ့အဖွဲ့သားတွေရဲ့အတန်တွေကပေါ်ပြနေလို့ငြိမ့်လည်မိပါသေးတယ်။ကျွန်တော်တို့လိုအဖြစ်မျိုးဘယ်တော့မှမတွေ့ကြုံကြပါစေနဲ့အေးချမ်းသာရတဲ့အခုဘဝများထာဝရပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့လျက်ပါရဝေးကမျိုးတို့ကြီးဒီဆမရေးသွားခဲ့တာကျွန်တော်တို့လိုအဖြစ်မျိုးဘယ်တော့မှမတွေ့ကြုံကြပါစေနဲ့လို့ရေးလာလို့အထူးစိတ်မကောင်းဖြစ်စရာပါရှင်ကျွန်တော်တို့ဝိုင်းတော်သားတွေလည်းအဝေးတနေရာမှာဒီလိုအခြေအနေတွေနဲ့ကြုံမနေရတာမှန်ပေမဲ့ကျွန်တော်တို့ရဲ့မိဘမောင်ဘွားဆွေမျိုးမိတ်ဆွေအားလုံးကမြန်မာပြည်မှာပဲမဟုတ်မြန်မာပြည်ငြိမ်းချမ်းမှုကိုအားလုံးနဲ့အတူတူထက်တူမျှော်လင့်နေမိပါတယ်ဆိုတာပြောချင်ပါတယ်ရှင်ကိုစိုးနိုင်ဆိုတဲ့တော်ရရှင်မေးခွန်းလေးတစ်ခုမေးလာတာကိုပြန်ပြီးဖြေပေးချင်ပါတယ်နော်သူကမသိလို့မေးပြရစီဗျာဆိုပြီးတော့ Telegram VOA Channel ကနှစ်ခုဖွင့်ထားတာလားဗျာတဲ့
ဟုတ်ကဲ့သူပါကြောင့်မိလာလဲချက်ချင်းသိလိုက်ပါတယ်ဟုတ်ပါတယ် Telegram မှာ VOE လို့ရှာလိုက်ရင်အကောင့်နှစ်ခုဖြစ်နေတာတွေ့ရပါတယ်တကယ်တော့ကျမတို့ဟာတစ်ခုတည်းပါ VOE American တန်ရဲ့ Telegram Channel မှာ VOE Burmese ဆိုတဲ့ဘေးနားမှာအပြရောက်အမှတ်လေးပါပါတယ်เนาะအမှတ်လေးချစ်ထားတာပါတခြားဟာတွေက VOE နာမည်နဲ့ပုံမှားရိုက်ထားတဲ့စာမျက်နှာတွေဖြစ်ပါတယ်ကျမတို့ရဲ့ Telegram လိပ်စာကတော့ t.me/s/VOA Burmese News ဖြစ်ပါတယ် Telegram channel ကကျမတို့ရဲ့နာမည်က VOA Burmese ပဲဖြစ်ပါတယ်เนาะသောရရှင်တွေအနေနဲ့ YouTube တို့ Facebook တို့ကလည်းအများကြီးကြည့်ရှုနေတဲ့သောရရှင်တွေကို Telegram စာမျက်နှာကိုလည်းလာပြီးတော့ကြည့်ရှုကြဖို့ဖိတ်ခေါ်ချင်ပါတယ်เนาะ Telegram ကသူ့ဘာသူအလိုလျောက်သတင်းတွေကိုပို့ပေးနေတာဖြစ်လို့ပါအားပေးကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ပြည်ကိုစာရေးလာကြတဲ့သောရရှင်တွေမှာတော့အများသောအားဖြင့်မြန်မာနိုင်ငံမှာနေစဉ်ကျင်လည်နေရတဲ့လူမှုဘဝအခြေအနေတွေပြီးတော့တွေးကြုံနေရတဲ့နိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်တွေးကြုံတွေကိုယ်ပိုင်ထင်မြင်ယူဆချက်တွေကိုရေးလာကြတဲ့သောရရှင်တွေရဲ့စာတွေကိုအမြဲတမ်းရရှိပါရနော်ဒီတဲ့အစာတွေကိုလည်းအပတ်စဉ်တိုင်းထည့်ပြီးတော့ဖော်ပြပေးနေပါတယ်။အမေရိကန်နိုင်ငံရင်းနဲ့ပတ်သက်ပြီးတော့ရေးလာတဲ့သောရရှင်တယောက်ရဲ့စာကိုလည်းဖော်ပြပေးချင်ပါရှင်။အခုနှစ်ကအမေရိကန်သမ္မတရွေးကောက်ပွဲနှစ်ဖြစ်တာမလို့ရွေးကောက်ပွဲနဲ့ပတ်သက်တဲ့သတင်းတွေကိုလည်းကျမတို့ VOA ကတိုက်ရိုက်ထုတ်လွှင့်ပေးနေတာပါ။ဒီမှာသောရရှင်ထွန်းထွန်းကလာမယ့်အမေရိကန်ရွေးကောက်ပွဲကအမေရိကန်အတွက်တည်းမဟုတ်ပါဘူး။ကမ္ဘာကြီးအတွက်လည်းအပြောင်းအလဲဖြစ်စေနိုင်ပါတဲ့သမ္မတတယောက်လိုပြီးလွတ်တော်တွေကိုဥပဒေမဲ့စီးနင်းကြော်ဝင်မှုကဥပဒေကိုမလေးစားကြပါလေ။ထရန်သာထပ်ပြီးသမ္မတဖြစ်မယ်ဆိုရင်အမေရိကန်ပြည်သူလူထုရဲ့စင်ကြုံတရားနဲ့ resilience မရှိဘူး၊ဇွမ်းမရှိဘူးဆိုတာပြနေပါလေ။ကုံစင်းတုံးနဲ့တက်တာကိုတောင်တောက်မခံနိုင်တဲ့လူတွေအမေရိကန်မှာများနေမယ်ဆိုရင်ထရန်လူသမ္မတတွေကိုတရုတ်နဲ့ရုရှားကအရန်ကြိုက်တာပေါ့ဗျာ။အမေရိကန်မှာကုံစင်းတုံးနေဈေးတက်တာကိုအောက်မခံနိုင်မယ်နဲ့လူတွေကဒီလက်ရှိသမ္မတဘိုင်ဒန်ကိုမကျေနပ်ဖက်နဲ့အရင်သမ္မတကိုသာပြန်ပြီးတော့မဲပေးမယ်ဆိုရင်တော့အမေရိကန်ရဲ့အခြေအနေစိုးတဲ့ထက်စိုးပါမယ်ဆိုပြီးတော့ဒီသောရရှင်သူ့ရဲ့နိုင်ငံရေးအမြင်ကိုရေးလာတာဖြစ်ပါတယ်ရှင်အခုဆက်ပြီးတော့ရင်းဖွင့်လာတဲ့စာတွေကိုဖော်ပြပေးသွားခြင်းပါတယ်ပြည်သူတွေကအထူးထောင်ခံရတဲ့ဘက်ကကြီးပါပဲဆိုပြီးတော့ online ငွေလိမ်ကိုင်းတွေတောင်းချမ်းတဲ့မြောက်ဝီဘက်မှာအလုတ်သွားလုံနေတဲ့သူတယောက်ရေးပြီးတော့ရင်းဖွင့်လာတဲ့စာကိုဖော်ပြပေးခြင်းပါတယ်အစင်မပြေလို့မြဝတီရွှေကုတ်ကိုဘက်မှာအလုတ်သွားလုပ်ပါတယ်ဒေတာဖွံ့ဖြိုးရေးအတွဲလို့ပြောပြီး BGF ကဘတ်တထောင်တောင်းပေမဲ့သူ့လက်အောက်အကျိုးတူလုပ်နေတဲ့ရထိုက်ကုမ္ပဏီဟာအလုတ်သမားဝန်ထမ်းတွေစီကနေအခွန်ငွေဘတ်9000နီးပါးဖြတ်တောက်ကောက်ခံပြီးတစ်လကိုဘတ်တထောင်ပုံမှန်ကောက်တော့မှာပါလှုပ်ချင်နိုင်လှုပ်ပြီးအလုတ်သမားတွေကိုမငဲ့ကွက်အတင်းအဓမ္မခိုင်းစင်နေတာဖြစ်ပါတယ်လူအခွင့်အရေးကိုအရန်ချုပ်ပေါက်ကျွလွနေတဲ့အဖွဲအစည်းနဲ့ကုမ္ပဏီအကြောင်းသတင်းကိုတင်ဆက်ပေးစေချင်ပါတယ်။ဒီသောရရှင်ကရွှေကုတ်ကမှအလုတ်သွားလုပ်နေရဲ့ဆိုလို့အဲဒီကသူပြောတဲ့အလုတ်ကဘာလို့မျိုးလဲစဉ်းစားမိပါရဲ့နော်။အဲ့နေမီကအွန်လိုင်းဒူးစရိုက်လုပ်ငန်းတွေကြီးစိုးတဲ့နေရာမလို့အဲ့လိုမျိုးအလုတ်ဖြစ်နေမလားလို့ရဲ့နောက်ပြီးတော့အဲ့လိုအလုတ်မျိုးဖြစ်နေလို့အလုတ်သမားအခွင့်အရေးချုပ်ပေါက်နေတာလားဆိုပြီးတော့တွေးမိပါရဲ့ရှင်။အခုဆက်ပြီးတော့မွန်ပြည်နယ်မော်လမြိုင်မြို့ကြောင်အင်းကြီးရွာအုပ်စုဇော်ကုန်းကြီးရွာမှာနေထိုင်ပါတယ်ဆိုပြီးတော့သောရရှင်တရားသူတို့နေပြီးမှဖြစ်နေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဒုက္ခကိုပြောချင်ပါတယ်ဆိုပြီးတော့သူတွေတမှာကြုံတွေ့နေရတဲ့ပြဿနာတစ်ခုကိုဝေမျှလာတဲ့စာဖော်ပြပေးပါမယ်နော်စစ်တပ်အာဏာသိမ်းပြီးကတည်းကကျွန်တော်တို့ရွာမှာ WY မူရစေဝါအာဆီယံခေါ်အရွက်ပြုတ်ရည်တွေကိုရွာမှာရှိတဲ့လူငယ်လူရွယ်အစုံသုံးဆွဲပြီးမူရစေဆွဲနေကြပါပြီWY အစည်းအဝေးတွေကိုပေါ်ပေါ်တင်တင်ရောင်းကြသုံးဆွဲကြပါတယ်။အာဆီယံအရွက်ပြုတ်ရည်ကလည်းလူငယ်တွေအကုန်ဆွဲနေပါတယ်။အခြားရွာတွေကလည်းလာပြီးတော့ရောင်းကြဝယ်ကြပါတယ်။ကြောင်အင်းကော့ခမဲဖအောက်ကလဒန်အစုံပါပဲလာပြီးတော့ရောင်းဝယ်ကြပါတယ်။ရိုင်းရွာအုပ်ချုပ်ရေးတွေကလည်းတိပုံပါပဲ။ဒါပေမဲ့ဖမ်းဆီးတာမလုပ်ပါဘူး။2023နှစ်ကုန်ပိုင်းကမူရည်အထူးစီမံချက်နဲ့လာဖမ်းတော့စေအကြီးကျယ်ရောင်းချတဲ့သူတွေထွက်ပြေးကုန်ကြပါတယ်။သူတို့ကိုလည်းသတင်းပေးတဲ့လူရှိနေပုံပါပဲသတင်းကြိုရလို့ကြိုးဆောင်ပြီးလွတ်သွားကြပါတယ်အချိန်နေပြောင်းရင်သွားတော့ဆိုင်ရာပိုင်ရာတွေကိုပတ်စံပေးပြီးပြန်လာနေကြပြန်ပါတယ်အချိန်နေညင်သွားတဲ့အခါမျိုးမှာပြန်ပြီးရောင်းကြပါတယ်ဒီတော့ရွာမှာရှိတဲ့လူငယ်လူရွယ်အကုန်လုံးမူးယစ်ဆေးဆွဲကုန်ကြပါတယ်ဒါကြောင့်သက်ဆိုင်ရာကအမြန်ဆုံးထိထိရောက်လာရောက်ဖမ်းဆီးပေးဖို့အတိပေးအပ်ပါတယ်ခင်ဗျ
သူတို့ဒေတာမှာလူငယ်တွေအကုန်လုံးမူရစီဆွဲကုန်ကြပါပြီ။ဒီကိစ္စကိုသက်ဆိုင်ရာကတရားကင်တွဲဖြေရှင်းပေးပါဆိုပြီးတော့ဒီတော်ရရှင်စာရေးရင်ဖွင့်လာတာဖြစ်ပါတယ်။တော်ရရှင်ရဲ့ရင်ဖွင့်စာတွေကိုအချိန်ရသလောက်ဖော်ပြပေးခဲ့တာပါ။အားလုံးအတွက်ပုံမှန်ကောင်းမွန်အဆင်ပြေတဲ့နေ့ရက်တွေမကြခင်ရောက်ရှိပိုင်ဆိုင်နိုင်ပါစေလို့ဆန္ဒပြုမိပါတယ်။ဗီဒီယိုမြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်ပြီးတော့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ကိုယ်တိုင်တွေ့ကြုံနေရတဲ့ဖြစ်ပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်ထင်မြင်ယူဆချက်တွေရင်ဖွင့်စာတွေရေးတင်ကြတယ်ဆိုရင်တော့ကျမတို့ဗီဒီယိုကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်။အီးမေးလ်ကနေစာရေးမယ်ဆိုရင် bambi@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးတော့ရေးသားပေးပို့နိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းVOA Bambi's News ဆိုရယ် VOA မြန်မာပိုင်းရဲ့ Facebook စာမျက်နှာကိုတွားပြီးတော့မှတ်ချက်တွေလာပြီးတော့ရေးနိုင်သလို VOA မြန်မာပိုင်း Facebook Messenger ကနေပြောလဲစာရေးပို့လို့ရပါတယ်။သွားရှင်နေစီကတုံ့ပြန်အကြံပြုလာမှာတွေကိုစောင့်မျှော်ကြိုးစွနေပါတယ်ရှင်။မနက်ငယ်နဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေ၊ရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလွှာတွေကိုတင်းနှင်းရင်းညပိုင်းနဲ့တင်းနှင်းလာနေမနက်ပိုင်းအချိန်လေးမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါသေး။ရေဒီယိုကနေဖန်ယူနားဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြော်လဲထုတ်လွှင့်ပေးနေသလို VOA မြန်မာပိုင်း Facebook စာမျက်နှာနဲ့ YouTube စာမျက်နှာတို့ကနေပြော်လဲထုတ်လွှင့်ခြင်းနဲ့တပြိုင်တည်းထဲတိုက်ရိုက်နားဆင်နိုင်ပါသေး။ထွန်းထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App ဒီမှာလည်းတွားပြီးတော့နားထောင်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ VOA App နာမည်က VOA Bambies ဖြစ်ပါတယ်။ကျမတို့ရဲ့ Internet စာမျက်နှာလိပ်စာက bambies.voanews.com ဖြစ်ပါတယ်။ကျမအေးသနာကြပါ VOA ကိုလည်းစာရေးကြပါအောင်နော်။တော်ရရှင်နေအားလုံးဘေးရန်နေရခင်ရှင်ရွှင်လန်းချမ်းမြေကြပါစေရှင်။ဒါကတော့မဲသနာကျော်အဖက်စင်တင်ဆက်နေတဲ့မြန်မာပြည်ကပေးစာအစီအစဉ်ပါရှင်။အခုတော့ကမ္ဘာတလွှားထူးခြားစံပြသတင်းအစီအစဉ်ကိုတင်ဆက်မှာပါ။ UAE နိုင်ငံဒူဘိုင်းမြို့မိုးပြန်ချက်ဝစ်စုံဝစ်ပြီးတော့ပြန်တန်းရတဲ့ကမ္ဘာပထမဦးဆုံးမိုးပြန်ချက်ပြိုင်ပွဲကိုကျင်းပခဲ့ပါတယ်။တခါအာဂျင်တီးနားလက်ရွေးစင်ဂန်နဝင်ဘောလုံးကစားသမားလီယိုနယ်မက်ဆီ73နှစ်အရွယ်မှာဘာစီလိုနာဘောလုံးအသင်းမှာကစားဖို့သဘောတူထားတဲ့လက်တော့ဆက်ကူစာချုပ်မှတ်တမ်းတစ်ခုကိုလေလံတင်ရောင်းချဖို့ရှိနေပါတယ်။ဒီလိုကဘာတလွားထူးခြားတဲ့သတင်းတွေကိုကိုငိမ့်ချက်နဲ့အတူမက်ခင်ဖြူထွေးကပြောပြမှာပါ။အရစ်ဆိုဝါမြပြည်တော်စု UAE နိုင်ငံဒူဘိုင်းမြို့မှာမိုးပြန်ချက်ဝစ်စုံဝစ်ပြီးပြန်တိုက်ရတဲ့ကဘာပထမဦးဆုံးမိုးပြန်ချက်ပြိုင်ပွဲကျင်းပခဲ့ပါတယ်။ဒီပွဲကိုမိုးပြံဝစ်စုံစွန့်ဦးတီထွင်ထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်တဲ့ Gravity စက်မှုလုပ်ငန်းကဒူဘိုင်းအာကစားကောင်စီနဲ့ပူးပေါင်းဆင်စဉ်ခဲ့တာပါ။လူ၈ယောက်ဟာမိုးပြံဂျက်ဝစ်စုံတွေဝစ်ဆင်ထားပြီးဒူဘိုင်းစစ်ကမ်းမှာပြန်ခဲ့ကြတာပါ။မြင်းကောင်ရီအား1500ရှိတဲ့ဒီမိုးပြံဂျက်ဝစ်စုံတွေဝစ်ဆင်ပြီးရေထဲမှာစိုက်ထူထားတဲ့အခက်ခဲတွေကိုကြော်ဖြတ်ပြန်တန်းကြရပါတယ်။ဒီဝစ်စုံတွေဟာ Gas Turbine Engine 5လုံးတပ်ဆင်ထားပြီးတော့လေယာဉ်စီဒီဇယ်နဲ့ဘိုင်အိုလောင်စာတွေကိုလည်းတုံနိုင်ပါတယ်ဒီမိုးပြံဝစ်စုံဟာဒေါင်းလိုက်အကျက်အစင်လုံနိုင်တယ်လို့ဥတီယာကိုလည်းထိ ंछ ုံနိုင်ပါတယ်စူပါဟီးရိုးရုပ်ရှင်ဇလန်တွဲတွေကဇက်ကောင်တွေလိုပြန်တန်းခဲ့ကြတာဖြစ်ပြီးဒီကျုပ်ဝစ်စုံတွေဟာတနအီကိုမိုင်80ကျော်နှုန်းနဲ့ဘယ်နေရာမှမဆိုပြန်တန်းနိုင်ပါတယ်လို့ Gravity စက်မှုလုပ်ငန်းတည်ထောင်သူ Richard Bowen ကပြောပါတယ်ဗင်နီဇွဲလားနိုင်ငံကအသက်26နှစ်အရွယ်အင်ဂျင်နီယာတဦးဟာပတ်ဝန်းကျင်ညီညွတ်မှုတွေကိုတိုက်ဖြတ်ဖို့လူဆွမ်းကောင်းပုံစံဝစ်ဆင်ပြီးပညာပေးအစီအစဉ်တွေလှုပ်ဆောင်နေပါတယ်။ Michel Diguet တို့ဟာ Recycler Man ပြန်လည်အသုံးပြုရေးလူသားလို့နာမည်ပေးထားတဲ့ Super Hero လူဆွမ်းကောင်းပုံစံဝစ်ဆင်ပြီးတော့ညီညွတ်မှုတွေကိုတိုက်ဖြတ်နေတာပါ။ပတ်ဝန်းကျင်ကိုညီညွတ်စေတဲ့အမှိုက်တွေစွန့်ပစ်ပစ္စည်းတွေကိုစနစ်တကျဖြစ်စေဖို့နဲ့ short ချဖို့ပြန်လည်အသုံးပြုဖို့အရေးကြီးတဲ့အကြောင်းတွေကိုကလေးတွေအားကြအတူယူလိုက်နာစေဖို့ចောင်းတွေမှာလိုက်လံဟောပြောနေတာပါကလေးတွေကိုယ်တိုင်ပါဝင်ပြီးတော့သင်ယူနိုင်တဲ့နီးလန်းတွေနဲ့ဟောပြောတဲ့အပြင်
အမိုက်နဲ့လှုပ်ထားတဲ့အယုတ်ကြီးကိုပါចောင်းတွေကိုခေါ်သွားပြီးပြသတဲ့အတွက်လဲကလေးတွေကသဘောကျနှိမ့်ချကြပါတယ်ခင်ဗျာအာဂျင်တီးနားလက်ရွေးစင်ကန်ဝင်ဘောလုံးအားကစားသမားလီယိုနယ်မက်ဆီရဲ့အသက်73နှစ်အရွယ်မှာပထမဦးဆုံးဘာစီလိုနာဘောလုံးအသင်းမှာကစားဖို့အတွက်သဘောတူထားတဲ့လက်တုပ်ဆက်ကူပေါ်မှာသူလက်မှတ်ထိုးထားတဲ့စာချုပ်ကိုဒေါ်လာ6သိန်းကျော်နဲ့လေးလံတင်ရောင်းချဖို့ရှိနေပါတယ်။ရုတ်တရက်ကြည့်လိုက်ရင်တော့တာမန်လက်တုပ်ဆက်ကူတစ်ခုလိုထင်ရပေမယ့်ဒီစာချုပ်ဆက်ကူဟာအမေရိကန်ပြည်ထောင်စုနယူးယောက်မြို့လေးလံပွဲမှာအမေရိကန်ဒေါ်လာ6သိန်း35,000လောက်ရမယ်လို့မျှော်လင့်ထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလတုန်းကဆိုတဲ့လေလံပွဲမှာ2022ခုနှစ်ကာတာကမ္ဘာဖလားပြိုင်ပွဲအတွင်းမက်ဆီဝစ်ဆင်ခဲ့တဲ့နံပါတ်10အင်ဂျီ6စုံကိုအမေရိကန်ဒေါ်လာ 9.8 တန်းနဲ့ရောင်းချနိုင်ခဲ့တာကြောင့်ဒီစာချုပ်ဆက်ကူကလည်းခံမှန်းထားတာတွေထက်ကျော်လွန်ပြီးရောင်းရမယ်လို့ခံမှန်းကြပါတယ်။မက်ဆီ73နှစ်အရွယ်မှာဘာစီလိုနာဘောလုံးအသင်းမှာကစားဖို့သဘောတူထားတဲ့ဆက်ကူစာချုပ်မှတ်တမ်းအကြောင်းကိုမက်ဆီအကြောင်းရေးသားခဲ့ကြတဲ့အခါမှာလည်းအခါခါဖော်ပြပြီးသားဖြစ်ပါတယ်။ဒီစာချုပ်ဖြစ်ပေါ်လာတဲ့အကြောင်းကတော့မက်ဆီ73နှစ်အရွယ်မှာဘာကာအသင်းကရှာတွေ့ခဲ့ပေမဲ့လေအသင်းဘက်ကစာချုပ်ချုပ်မဲ့လူတွေထဲမှာမက်ဆီရဲ့အရေးချင်းကိုတန်တရာရှိတဲ့လူတွေလည်းပါဝင်တဲ့အတွက်ဘာကာအသင်းရဲ့အဲ့ဒီအချိန်ကအားကစားဒါရိုက်တာကအခုလိုလက်တော့ဆက်ကူပေါ်မှာသူတာဝန်ခံပြီးခေါ်မဲ့အကြောင်းနဲ့သဘောတူထားတဲ့လစာအတိုင်းထားမဲ့အကြောင်းရေးသားထားတာပါနောက်ပိုင်းမှာတရားဝင်စာချုပ်ထတ်ချုပ်ခဲ့ပေမဲ့လေအခုလက်တော့ဆက်ကူစာချုပ်ကိုတော့အဲ့ဒီအချိန်ကအာဂျင်တီးနားအေဂျင့်ဖြစ်သူဟိုရာရှောဂက်ဂီယိုလီက25နှစ်ကြာတင်ထားခဲ့တာပါမက်ဆီဟာဘာစီလိုနာအသင်းနဲ့အတူစပိန်အမှတ်ပေးချန်ပီယံဖလား10ချိန်ရခဲ့ပြီး2021ခုနှစ်အထိကစားခဲ့တယ်လို့ဂိုးပေါင်း494ကိုသွင်းခဲ့တဲ့ထိတ်တန့်ဘောလုံးသမားတစ်ဦးလည်းဖြစ်ပါတယ်နယူးယောက်မြို့မှာပြသပြီးရင်တော့ပါရီနဲ့လန်ဒန်မြို့တွေမှာလည်းမတ်လ29ရက်နေ့အထိဒီလက်တော့ဆက်ကူစာချုပ်ကိုပြသသွားမှာပါရှင်လေဂိုတုံးလေးတွေနဲ့တိဆောက်ထားတဲ့အနုပညာလက်ရအယုတ်တရားကျော်ကို Art of Brick အတုံးတွေရဲ့အနုပညာခေါင်းစဉ်နဲ့လန်ဒန်မြို့ The Boiler House မှာပြသနေပါတယ်။ကဘာကျော်ဂန်နဝင်အနုပညာလက်ရတွေရဲ့ပုံတူအယုတ်တွေကိုလေဂိုတုံးတွေနဲ့အနုပညာရှင်နေသန်ဆော့ဝဲရကဖန်တီးထားတာပါ။အနည်း20ကျော်ကြာအချိန်ယူဖန်တီးခဲ့ရပြီးသူ့လက်ရတွေမှာနာမည်ကျော် Michael Angelo ရဲ့ David ရုပ်ထု Van Gogh ရဲ့ Jerry စုံနှင်းညပကြီးလက်ရနဲ့ဒါဗင်ချီရဲ့မိုနာလီစာပကြီးကားတွေပါပါဝင်ပါတယ်။အက်ဗတ်မတ်ချ်ရဲ့အော်ဒန်ပကြီးကားနဲ့ရိုဒင်ရဲ့စင်းစားသူရုပ်ထုတွေကိုလည်းတွေ့မြင်ရမှာဖြစ်သလိုငူရင်းဖန်တီးမှုတွေဖြစ်တဲ့ဒိုင်နိုဆောအယုတ်တွေလူတယောက်ရင်ဘတ်ကိုဖွင့်လိုက်တာမှာလေဂိုတုံးတွေထွက်လာတဲ့ရုပ်ထုတွေလည်းပါဝင်ပါတယ်။ကဘာတလွားထူးခြားစံများသတင်းအစီအစဉ်ကိုကိုငိမ့်ချက်နဲ့မက်ခင်ဖြူတွေတို့ကပြောပြခဲ့တာပါအခုတော့သတင်းအချင်းချုပ်ကိုကိုအောင်လွင်ဦးကပြောပြမှာပါရှင်ဂါဇာဒေသမှာယာယီစစ်ကံတရားဆောင်မဲ့ပစ္စည်းတွေတင်ဆောင်လာတဲ့အမေရိကန်စစ်တပ်ကတင်မော်ဒစဉ်ဒီနေ့ပဲမြေရဲပင်လယ်ဒေသကိုတွားရောက်နေပါတယ်စာနယ်ရေးကပြက်လက်နေတဲ့ထောင်ထောင်ချီတဲ့ပါလက်စတိုင်းတွေအတွက်အကူအညီတွေရေချောင်းကနေတွန်းပြင်စီပို့ဆောင်မဲ့အစီအစဉ်တွေကိုအမေရိကန်သမ္မတဂျိုးဘိုက်ဒန်ကြီးညာပြီး၃ရက်ကြာမှာပဲခရီးစတင်လိုက်တာပါဂါဇာမှာစာနာမှုအကူအညီလိုအပ်ချက်တွေကြီးထွားလာနေချိန်မှာပဲအစ္စရေးထိန်းချုပ်ထားတဲ့ကုန်လမ်းတွေကိုရှောင်ရှားပြီးပေးဖို့စီစဉ်ရတာဖြစ်ပါတယ်ဂါဇာဒေသမှာဟာမတ်စ်ကိုအပြင်းထန်ဟိုတက်ကဲမှုတွေအတွက်အစ္စရေးအညီချုပ်ဗင်ဂျမင်နတန်ယာဟူရဲ့လောက်ရာအစ္စရေးနိုင်ငံအတွက်အထောက်အကူမဖြစ်စေပဲထိခိုက်နစ်နာမှုတွေသာဖြစ်စေတဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ကဝေဖန်ပါတယ်ပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ကအစ္စရေးကိုအကြမ်းဖက်တက်ခဲ့တဲ့ဟားမတ်စ်အဖွဲ့ကိုတံပြန်နေနေနဲ့လောက်ရကိုထောက်ခံပေမဲ့အပြင်းထန်ခြေမုန်းတဲ့အကျိုးဆက်ကြောင့်အပြစ်မဲ့ပြည်သူတွေအသက်များစွာဆုံးရှုံးနေရတဲ့အခြေအနေကိုအာရုံစိုက်ရလိမ့်မယ်လို့လည်းအမေရိကန်သမ္မတကအမေရိကန်ရုပ်သံဌာနဖြစ်တဲ့ MSNBC ရဲ့စနေနေ့ထုတ်လွှင့်တဲ့မင်းမြန်ကန်အစီအစဉ်မှာပြောဆိုသွားတာပါရုရှားချွတ်ချော်မှုကြောင့်လူပေါင်းထောင်ချီတေဆုံးရတဲ့စစ်ပွဲအဆုံးသတ်နိုင်အောင်ယူကရိန်းအနေနဲ့စစ်ဆင်ညှိနှိုင်းရတဲ့တတိရှိဖို့လိုတယ်လို့ပိုရန်မင်းကြီးကမင်ချလိုက်ပါတယ်။အင်အားအကောင်းဆုံးဆိုတဲ့သူဟာအခြေအနေကိုသုံးသပ်ပြည်သူတွေအတွက်စဉ်းစားပြီးစစ်ဆင်ညှိနှိုင်းနိုင်အောင်အလံဖြူထောင်ရတဲ့တတိရှိဖို့လိုတယ်လို့ပိုရန်မင်းကြီးကပြောကြားခဲ့တာဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ရှင်။တနင်္ဂနွေညချမ်းသတင်းအချင်းချုပ်
ကိုကိုအောင်လင်းဦးကပြောပြသွားတာပါဒီကနေ့ညပိုင်းအစီအစဉ်ထုတ်လုပ်ရေးမှုကတော့ကိုရဲနိုင်ပါရှင်အတန်ဖန်းအင်ဂျင်နီယာကတော့ရှောင်းကန်ချန်းနဲ့ရုပ်တံအင်ဂျင်နီယာကတော့ TN1 ဖြစ်ပါတယ်ရှင် VOA မြန်မာပိုင်းအစီအစဉ်ကထုတ်လွှင့်နေတဲ့အစီအစဉ်တွေကို website စာမျက်နှာဖြစ်တဲ့ burmese.voanews.com မှာလည်းအချိန်မရွေးနားဆင်ကြည့်ရှုနိုင်ကြပါတယ်ရှင်ရှင်လန်းချမ်းမြေကြပါစေကျမအင်ဂျင်နိုင်ပါ